ဒီမှာပုံပုံဖျားအစီအစဉ်ရေးဆက်လိုက်ပါမယ်ဖျားအခမ်းအနားအစီအစဉ်900 D9 UGM BAB 2N Live Drama Lecture on ဥပနိစရာပတ်ကျော်အတွက် Dialogue Presentation ဆွေးနွေးခြင်းပျော်ပျော်ရွှင်ရွှင်ဇုံသမတပင်ကိုမိသားစုအနှစ်သာရဖြင့်ပျော်ရွှင်ကြည်မှုစွာစတင်ကြခြင်းအစီအစဉ်ဖြစ်ပါတယ်ဖျားပထမဦးစွာအမေရင်နဲ့အမေဆန်းမအပိုင်းနဲ့အပိုင်းသုံးကိုပူဇော်ပါမယ်ဘုံဘုံဖျာရစားမယ်တမတိုင်းစနေပြီဖျာသင်္တမမမဆုမင်းမင်္ဂလာမင်္ဂလာဘုရားပါဖျာဘုံဆရာဗျာနဲ့အိုချီရဲ့ဓမ္မမိသားစုဝင်သားတို့ကိုအကောင်းမြတ်သောမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေလို့နှုတ်ခွန်းဆက်တာကတော့ပြုပါရစေ။ဘုံဗျာတတိတော်ထောင်ရွဲ့နဲ့ပြီးတော့ထောက်ခင်သန်းတို့မှာ March 28, 2024 Day 9 Live ဓမ္မ Lecture on Upanishad Pikeyo ပိုင်းကိုဘုံဘုံတင်ပြထားတဲ့သင်ခန်းစာမှပိုင်း3 10.36 မိနစ်မှာ 15.24 မိနစ်အထိကိုဒီနေ့ February 2024မှာ dialogue presentation နဲ့ဆွေးနွေးတင်ပြပူဇော်ပါမယ်ဗျာ။ညီမလေးမမတို့ dialogue presentation လေးမစခင်မှာမမတို့ဆွေးနွေးမဲ့အပိုင်းလေးအတွက်ကိုခေါင်းစဉ်နာမည်လေးရွေးထားတယ်။မမဘာသာမေများဖြစ်နေ냐လဲစိတ်စေတသိယုတ်ရှိနေသည်မြတ်မဟာကုသိုလ်ဖြစ်ခွင့်ရတယ်မမရွေးထားညီမလေးရဲ့သဘောထားဘယ်လိုရှိလဲစိတ်ကောင်းပါတယ်မမကြီးညီမလေးတို့ရွေးချယ်ထားတဲ့အပိုင်းလေးရဲ့အဓိပ္ပာယ်ကိုရှင်းပြသားဖြစ်သွားတာเนาะအဲ့ဒီအပိုင်းမှာညီမလေးတို့သတိထားမိတာကကုသိုလ်ပဲလှုပ်လှုပ်အကုသိုလ်ပဲလှုပ်လှုပ်ဒီဘက်ကလှုပ်ထားတဲ့အကြောင်းအရာတွေကဟိုဘက်မှာအကျိုးပေါ်တာမလို့သူ့ကိုဝိပါကအပြာကတားလို့တမျိုးခေါ်ရတဲ့เนาะဒါကြောင့်ကုသိုလ်စိတ်တွေကိုပဲမွေးပြီးအာယုန်ထဲမှာစုစည်းထားရပါမယ်လို့ဖုံဖုံတင်ထားတာနော်မမကြီးဟုတ်ပါတယ်မမတို့လည်းလေဖုံဖုံပြောသလိုဒီနိုင်ငံမှာပဲမွေးဒီနိုင်ငံမှာပဲကြီးလာဆိုတော့လူမျိုးနဲ့ကိုယ်ဝယ်တဲ့ဘာသာဆိုရင်တော့ဗုဒ္ဓဘာသာမြန်မာလူမျိုးပေါ့နော်တကယ်တော့ဗုဒ္ဓဘာသာဆိုတဲ့အမည်ကဟိုးမမတို့မိဘဘိုးဘွားအစဉ်အဆက်ကတဆင်းပြီးစက္ကန့်ကြီးလာတဲ့အမွေကဗုဒ္ဓဘာသာပဲဖြစ်နေတာဒါကြောင့်မမလည်းအရင်ကဆိုရင်လေတရားနိုင်ကုသိုလ်ရတယ်ဆိုလို့တရားနာလိုက်ထားဒါပေနဲ့ဝိတ္ထုချောင်းလေးပါမှအဲ့တရားကိုပိုစိတ်ဝင်စားရတာဟာတော့ကိုကတော့တာမှမဖြစ်သေးပဲနဲ့တည်သွားရင်နောက်ဘဝမှာအပယ်လေးဘုံရောက်နိုင်တယ်ဆိုအပယ်လေးဘုံရောက်မှာကြောက်လွန်းလို့လေတော့တာမှမမြန်ဖြစ်အောင်တရားအရစကနေဝင်နေရတလမှာဆေးရတော့မကြကနာတရားစကကိုရှုမှဖြစ်ပါတယ်ဒါပေနဲ့ဘာမှမဖြစ်စလို့ဗုဒ္ဓတရားတွေလည်းထဲထဲဝင်မသိနားမနေကြရတာအမှန်ပါပဲညီမလေးရေဒီကဖုံဖုံကိုယ်တိုင်ပြောတယ်လေအသက်20နှစ်တနှစ်သားအထိဘာမှနားပလေပဲကုသိုလ်ရအောင်ဆိုတဲ့စိတ်နဲ့တရားနားထောင်နေတာတဲ့ပညာတစ်ခုအနေနဲ့သင်ယူတာမဟုတ်တော့ဗုဒ္ဓတရားတွေကိုလည်းဘုံဘုံလည်းဘာမှမသိခဲ့ဘူးလို့ပြောတာနော်ဟုတ်ကျွန်မတို့ဆိုရင်ပို့ဆိုတာပေါ့မိုက်ဝိထုဇ္ဇောင်းလေးတွေပါတဲ့တရားတွေနားယူပြီးကုသိုလ်ယူနေကြတာနောက်လာမယ့်ဟိုဘက်ဘဝအထိအကျိုးကောင်းဆိုတဲ့မခိုင်လုံတဲ့မျှော်လင့်ချက်နဲ့ပေါ့အဓိကကိုယ်မှာကုသိုလ်တွေရှိနေအပယ်လေးပုံကိုမရောက်နိုင်ဘူးဆိုတဲ့အသိနဲ့နာကြတာပါ။ဒါကြောင့်ကုသိုလ်ရအောင်တရားနာတယ်၊ငါဘာတိလာစောက်တည်တယ်၊လူသားနဲ့ပေါ့။ဥပုပ်တိလာလည်းရံဖန်ကစောက်တည်တယ်၊ဒါဟာကုသိုလ်လို့နေတာဆိုတဲ့အသိပဲရှိရပါ။တိတယ်လို့မတိတယ်လို့နဲ့မြတ်ဗုဒ္ဓရဲ့လေးနဲ့တဲ့တရားတွေတည်တည်ချာချာတိတယ်ထင်မိမဲ့မတိခဲ့တဲ့လောက်ပါပဲမမကြီး။ဟုတ်ပါတယ်။မရအခုလိုလေဆရာတော်နဲ့နီးနီးကပ်ကပ်တပည့်ရင်းတွေအဖြစ်နေခဲ့ရပြီတရားတွေကိုစနစ်တကျပြောပေးနေတာကြားနာနေရတော့မှမြတ်ဗုဒ္ဓရဲ့ဓမ္မတွေကိုခေတ္တသိပ္ပံနီးကပ်ပင်တာနေနဲ့ရှင်းပြီးနားလည်ရတာပါအခုဆိုရင်ကိုယ်ဘာလုပ်လို့လူစမြတ်အလို့အမှတ်တရလေးနဲ့မပြတ်တည်နေရမယ်ကြိုးစားပြီးတတိကမယ်လို့ဖုံးသင်ထားစိတ်ကလေးနဘေးလွင့်နေတော့စူးစီးတတ်လာတာနော်ဥပမာကုသလဓမ္မဆိုတဲ့နေရာမှာမဟာကုသိုလ်စိတ်၈ပါးတဘာဘာနဲ့လှုပ်ထားတယ်ဆိုရင်နောက်ပဋိသင်္ဍေမှာမဟာဝိပဿနာရှစ်ပါးတဘာဘာနဲ့ပဋိသင်္ဍေနေတယ်ဆိုတာဆရာတော်မကြာခဏပြောပြောပြလို့သိရတာဆရာတော်ခဏပြောလုံးလို့ဒီဆရာတော်ရဲ့တပည့်အရင်းချဖြစ်တဲ့မမတို့ OGM မိသားစုတွေအားလုံးကဒီလောက်ကတော့စောမရနော့ကျင်နေပြီလို့ဖြစ်နေကြတာပေါ့နော့ဆိုင်ရင်စောမရအဲဒီမမကြီးမမဒီမှာအများစုကတော့အဲ့လိုသိပြီးနော့မကျင်ကြပါဘူးနော်
ဒီရင်တော့ညီမလေးတို့ကြားဖို့နားဝရှိထားခဲ့ကြတယ်လို့လူဖြစ်တယ်ဆိုတာအာရနဲ့အေးဝါကစတယ်လို့ညီမကြီးလေးယူကမွေးတိုင်တင်ပြနဲ့မြင်းစီမြင်းနဲ့တွေ့စားမိကြလို့ယောက်ျားမိန်းမလို့ခွဲကြပြီးလူတွေဖြစ်သွားကြတာလူလူနဲ့တိထားခဲ့ကြတာနော်တကယ်တော့လူတိုင်းလူတွေကကိုယ်ဒီဘာကြောင့်လူဖြစ်လာတာလဲကိုယ့်ဘာသာကိုယ်ပြန်ပြီးစဉ်းစားကြည့်ကြမယ်ဆိုရင်အမေဖေကမွေးဖွားလိုက်လို့လူဖြစ်လာတာ
အဖို့အဖွားတွေစင်စင်မျိုးဆက်အားလုံးလူသားမှန်သမျှဘာကြောင့်လူဖြစ်လာဒါလဲဆိုတာဘယ်သူမှတည်တည်ချာချာခက်ခက်နက်နက်မတိခဲ့ရပါဘူးเนาะမမဟုတ်တယ်ညီမလေးလူတွေမကောက်လေနတ်ပြည်6ဌာကနတ်တွေပါဝင်သူဂတိပုံသားတွေဘာကြောင့်ဖြစ်လာတာလဲဆိုတာတည်တည်ချာချာရှင်းရှင်းလင်းလင်းသိချင်လို့မေးကြည့်မယ်ဆိုရင်တောင်းဗမာပြည်မှာအဲ့ဒီလိုရှင်းရှင်းလင်းလင်းနားလည်အောင်ပြောပါနိုင်တဲ့သူတော်တော်ကိုနည်းနိုင်တယ်တကယ်တော့ဒါမောကမကယ်တာပါမမတို့လည်းဖုန်းပြလို့တည်တာနော်ကိုယ်ဒီဘာကြောင့်လူဖြစ်လာလဲလို့ရှင်းရှင်းလင်းလင်းမသိဘူးဆိုရင်တော့ကိုဗုဒ္ဓဘာသာအဝယ်မှာလို့ဗုဒ္ဓတပည့်ပါလို့အမိခံပြီးပြောနေကြပြီနဲ့တရားအသိတော့အများကြီးလိုအပ်သေးတယ်အဲ့လိုဆိုနိုင်တာပေါ့လေနော်ဟုတ်ကုသလာဓမ္မယဆိုရင်ရှိဘက်ကမဟာကုသိုလ်စိတ်၈ပါးတဘာဘာကိုလှုပ်ထားရင်နောက်ဘက်ကပဋိသင်္နေမှာမဟာဝိပဿနာ၈ပါးတဘာဘာနဲ့နေရပါတယ်ဒါကြောင့်ပုရိမာကုသလာဓမ္မပစ္စည်းမာနံပစ္စည်းမာနံဗျာကတာနံဓမ္မနံဥပနိတ္တပစ္စေနာပစ္စယောလို့ဆိုတဲ့ဒီပဋ္ဌာန်းဝါကျဒီဗုဒ္ဓဘာသာမှာဖြစ်နေတာမဟုတ်ပါဘူးเนาะမမဟိန္ဒူဘာသာဝင်ဖြစ်နေလို့မွတ်စလင်ဖြစ်နေလို့ခရိယန်ဖြစ်နေလို့အစရှိသဖြင့်ဘာသာဝင်ဖြစ်နေလို့မဟုတ်ပါဘူးသူ့ဟာသူယုံနံတဘာဝရှိနေခြင်းကြောင့်သာဖြစ်တာပါเนาะသိဟုတ်တာပေါ့ညီမယုံနံတဘာဝရှိနေသူမှန်သမျှဒီယုံကြည်မှုနဲ့တတ်တတ်တပိုင်းဗုဒ္ဓဘာသာလို့ဘုရားဘာသာလို့သူအဲဒီယုံကြည်တယ်ခရစ်ယာန်နဲ့ခရစ်ယာန်လို့ဘာသာတွေယုံကြည်တယ်ဟိန္ဒူဂျူးမွတ်စလင်စတဲ့ဘာသာတွေကသူယုံကြည်မှုနဲ့အားလုံးကတော့ဓမ္မအပြင်ကပဲကအရွယ်ယုံကြည်မှုဆိုတာဓမ္မနဲ့မဆိုင်ဘူးလေဓမ္မဆိုတာသိဉာဏ်နားလည်မှုကိုယ်ခန္ဓာကိုယ်ဘဝဒါကိုဓမ္မလို့ခေါ်တာညီမလေးဟုတ်ကဲ့လူတရားဟာဘယ်ဘာသာကိုမှမယုံကြည်မကိုးကွယ်တဲ့ဘာသာမဲ့တရားဖြစ်နေပေမဲ့ဥပမာလမ်းမေးတနေရာမှာတွေ့ရလေရှိတဲ့ကျွေးမွေးဆောင်ရှောက်မဲ့သားတော်သမီးကမရှိလို့ဆင်းရဲဒုက္ခရောက်နေကြတဲ့အဖိုးအဖွားအိုတကြီးရွယ်တွေနဲ့မိဘတွေကမဆောင်ရှောက်နိုင်ပဲဖြစ်ထားလို့လမ်းမေးမှာဆင်းရဲဒုက္ခရောက်နေကြတဲ့ကလေးတွေကိုတွေ့ရရင်စိတ်မကောင်းဖြစ်စွာနဲ့သူတို့တွေဆင်းရဲဒုက္ခရောက်လိုက်ကြတာငါတို့လိုလူတွေကအစားတောက်လေးတွေးလို့အဝတ်အစားလေးပေးကမ်းလို့စသဖြင့်လူတိုင်းချင်းမလုပ်ဘူးဆိုရင်ဒုက္ခရောက်ကြတော့မှာဆိုတဲ့အတွင်းနဲ့ဝိစားလေးစားတော့လေးပေးကမ်းလူတိုင်းချင်းနဲ့စိတ်ကလေးပေါ်လာလိုက်ခြင်းဒီမဟာကုသိုလ်ဖြစ်တာပေါ့နော်မမဒီနေ့ကသူကဘာသာမဲ့လေနော်ဒီနေရာမှာဘာသာမဲ့ဆိုရင်လည်းသူစိတ်ကမဟာကုသိုလ်စိတ်ကတော့ဖြစ်လို့ရတယ်လို့ဆရာတော်ပြောလို့ရှိရလေသူဘာသာသူဘာသာယုံတာမယုံတာပြင်ပဲဓမ္မကတော့ဘာသာယုံယုံမယုံယုံကိုယ်နဲ့တပါးလေးရှိတာပို့ပြီးရှင်းစေခြင်းလို့ပုံကနှလုံးသားမှာမြစ်တွေလို့တွေ့ပြီးတော့ရှင်းသားစေခြင်းနဲ့အတွေ့ဆရာတော်ထပ်ခါတကပြောပေးနေလို့မမတို့အိုကြီးရဲ့အမိလွတ်တောင်ရနေရလောက်ပြီလीနော်ဟုတ်ကဲ့ဆရာတော်ဒီလောက်ထပ်ခါပြောနေတာတခါတခါကြာညီမလေးတခုစဉ်းစားမိရဲ့ဘာဖြစ်လို့ယုံကြည်ရဘာသာကအပြင်းမဲ့တနေရာမှာဖြစ်ပြီးတော့ဓမ္မကကိုယ်နဲ့တပါးလေးဖြစ်နေရလေဆိုတာမုံဒီလောက်ပြောနေတဲ့ကြာတစ်ခါတစ်ခါစဉ်းစားလွန်သွားတတ်သေးတာဖြစ်တတ်ပါလေညီမလေးရေမမတို့ကငငယ်လေးကတရားကိုထဲထဲဝင်မှမလိလာမသင်ခဲ့ရဘူးလေအခုတော့တက်တရားနဲ့ကြီးလာကြပြီဟိုမမတို့ဆရာတော်သတ်မှတ်ထားသူဆိုရင်မမတို့ကဆရာတော်နဲ့ဆိုရင်အမေရွေတောင်ရောက်နေကြပြီဆိုတော့မိတဲ့ခါနဲ့မိတဲ့ထားပေါ့နော်ဒါတောင်ဒီလောက်သတိထားပြီးနေကြတယ်လို့ဒါကလောကကလောက်တော့ရှိနေသေးတာတော့ဘယ်ပါလာဟိုမှမယုံလို့ဘာသာမဲ့ဖြစ်ဖြစ်နေတော့လေသူ့မှာအသက်ရှိနေတယ်မြတ်တော့စိတ်ရဲ့စေတသိက်ရဲ့ရုပ်ရဲ့ရှိတော့အဲ့စိတ်စိတ်တွေရုပ်တည်ဓမ္မပါအဲ့ဓမ္မနဲ့တစ်ခါကလည်းစားမယ်တောက်ရမယ်ဝေးရမဖြစ်နေလို့သူတို့ပေးတဲ့နယ်ကျွေးတဲ့နယ်ဝစ်ဆရာလေးဝင်းငါတဲ့နယ်လို့စဉ်းစားတာဓမ္မတည်းဟူသောဘောဟာကြီးနဲ့ပတ်သက်ပြီးအတွေ့အကြုံပေါ်လာဖြစ်တဲ့အတွက်ဒါကိုမနောကံလို့ခေါ်ရတယ်။ဒါဓမ္မတွေကနေကံပေါ်လာတာပါညီမလေးလူမျိုးဘာသာနဲ့မဆိုင်ပါဘူး။ဒါဆိုရင်တော့ညီမလေးလေးကြည်ကြည်လေးလေးရှင်းနေပြီပေါ့နော်။ဟုတ်ကဲ့ပါရှင်းရှင်းလေးလေးနဲ့မှတ်သားမိလို့မမေ့တော့ပါဘူးမမကြီး။
dialogue presentation suni phali le pi song da law phit twa bi mo di ma be yan na ja me no au ba bi pobong sia lo ya tu yo ye dialogue presentation suni dwe de pya ba ba bi ya pobong sia lo ya ja ma sin cha ta sa cha ta sa ma na ta da na cha ta ma si lo nei ma su da ko ro ba de ya အာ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 
ဉာဏ်ဦးစီးလိုက်ရင်တော့ဘာဖြစ်လဲသိခါရှိတဲ့ဘဝကိုရမယ်နိဗ္ဗာန်ကိုထွက်မယ်ဉာဏ်ဦးစီးလိုက်
ဒီအုပ်စုကအဲ့ဒီလိုအုပ်စုလို့ဆိုးနိုင်တယ်ဆိုးနိုင်တဲ့အထဲမှာပါတယ်ဒါမှလည်းလမ်းကျိုးလေးတွေချော်မှာဆိုလို့ဘုန်းကြီးခဏခဏသတိပေးပါစို့ကိုယ်လည်းဒီနေကမွေးတာမလို့သိတယ်နော်ခဏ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 မိမိရော်ရော်ဖြစ်တယ်လေ ပါတယ်ခုနော်ဗျာအဲ့လိုရှိတယ်အဲ့လိုရှိပါတယ်အဲ့ဒါကြောင့်ဟိုတကယ်တကယ်ခွတ်တကယ်လီသွားလို့ရှိရင်အဲ့ဒါစဉ်းစားစရာတွေအများကြီးပဲဟုတ်လားအခုဒီလိုလောက်တာတကယ်ကိုညံနေကိုယ့်ကိုသိတယ်ဒါငါဒီလိုလောက်နေငါ့မှာညံနေဘယ်လောက်ရခဲ့ဘူးဘုန်းကြီးနဲ့၄နှစ်ပြည့်တော့မှ၄လာတာဘာတွေရခဲ့ဆိုတော့ကိုယ့်ကိုသိတယ်ဟုတ်လားညံပါတယ်ကဲဆက်မယ်ညမဖမုတ်ဗျာ အမေညနဲ့အမေမာကအပိုင်းတစ်စဲကိုပြောပါမယ်ဗျာ။မမရေအရှင်သင်္ဘာပဲလား။ရှင်သင်္ဘာပဲမာရေ။အဲ့ဆိုရင်ပြောရမယ်နော်။သင်္ဘာပါ။ပုံပုံဗျာနဲ့ဦးကြီးအမေသားစုများကိုနှုတ်ခွန်းဆက်ပါတယ်ဗျာ။ယေရှုရှင်ဆရာတော်ဗျာအားရိုသေစွာရှင်ကိုကာရဝပြုပါတယ်ဗျာ။ ပြီးတော့ဒေါက်တာမမနဲ့ဒေါက်တာခင်ပြတော်မှာ၄နိုင်ဦးဂျီအမ်ဘီအေဘီ2အန်ဥပ္ပန္နေဆရာပြကြတော့မတ်စတန်တီအေးဥပ္ပန္နေဆရာပြကြတော့လိုင်းတမန်လက်ချာမှာ၃၄မိနစ်၃၈စက္ကန့်မှာ၅၀မိနစ်အထိအပိုင်းတစ်စဲကိုတိုက်တာပြကြခြင်းဆွေးနွေးတင်ပြပါမယ်ဗျာမမများရှင်ဒီနေ့လက်ချာကလည်းအဋ္ဌပဋ္ဌာန်အခြေခံတော့ ဝိပဿနာမဂ္ဂကုသ္တကိုဝိပ္ပန္နိကအာထုတ်ရင်ပုထုဇဉ်အနွယ်ကိုဖြတ်ကအရိယအနွယ်ကိုပုထုကံသွားတယ်လို့စိတ်ဖြစ်စေကိုအတိအကျသင်ပြပေးနိုင်တော့မြတ်ဗုဒ္ဓဆိုတဲ့အရှင်ဘက်ကအဆက်ဖြစ်တယ်နော်ဒီအပိုင်းတွေမှာဥပ္ပန္နိတ္တပစ္စည်းရောအပြကတအပိုင်းပါဠိလိုဥရိမာပုရိမာအကုသနာဓမ္မပစ္စည်းမန္နပစ္စည်းမန္နအပြာကတနာဓမ္မနာ ဥပ္ပန္နိကပစ္စည်းနဲ့ပစ္စည်းရောအမှန်မမငါရင်အပြာကတမှာနှစ်ပိုင်းရှိတယ်ဝိပ္ပန္နကရိယာအပြာကတပါဝိပ္ပန္နအပြာကတများသည်ကမ္မတကတသမာဓိဋ္ဌိများဖြစ်ပြီးကရိယာအပြာကတများသည်ကမ္မများကတော့ဝိပ္ပတ္တမကမ္မဒိဋ္ဌိများဖြစ်တယ်ဒါတွေအားလုံးသိရှိဖို့ကတရားအထုတ်တာကပဲစရတာပဲလေကဲမမငါရင်းဆက်ရှင်းပြပါဦးဟုတ်တယ်မာယေ တရားအထုတ်တယ်ဆိုရင်မဖြစ်မနေသိရမှာကပရိက္ခမနမိတ်ဥက္ကခနမိတ်ပရိဘာကနမိတ်တို့ဖြစ်တယ်လို့ဘုမုံကမိတ်ကြားပါတယ်ပရိက္ခမနမိတ်ဆိုတာပင်ကိုမျက်စိဖြင့်အဥ္ဥအစစင်ကြင်သောအာယုံတို့ဆိုတဲ့မာယေဝိဘက်ထက်သက်လေးနဲ့ပုရိမာပုရိမာကုတလဓမ္မတွေကိုအစာထိုးကြည့်တဲ့ခါကြတော့ပရိခလုတ်ကိုဖွင့်ပြီးဝိပဿနာကုသိုလ်အားဖြင့် အစာထိုးကြည့်ပါမယ်မာရေမျက်စိလေးကိုဖောက်ဖောက်မှိတ်ပြီးစက်ကဝင်တော့ဝင်သက်ထွက်သက်လေးကိုအာယုံယူကြည့်လိုက်တဲ့အခါသူ့ဖာသာသူဝင်သက်ထွက်သက်လေးဟာကိုယ်အာယုံမနှောထွာတာတဲ့မှာပေါ်နေပါတယ်အဲ့ဒီလိုဝင်သက်ထွက်သက်ကိုပြီးနေတဲ့အခါမှာအာယုံထဲမှာဝင်သက်ထွက်သက်ကအစင်တိုင်းပေါ်နေတယ်နော်အဲ့ဒီလိုမျက်စိနဲ့မြင်တဲ့ကဲ့သို့စိတ်ထဲနဲ့ ထင်မြင်တဲ့အာယုံကိုပရိက္ခမနမိတ်တို့ခေါ်တယ်တဲ့မာယေသူ့ဖုံဖုံကပရိယပရိပတ်တွဲနေတာတွဲနေတော့သိပ္ပံဒိကျလက်တွေ့ပြပြီးသင်ပေးနေတာတို့တွေကောင်းတာပေါ့နော်မာကဆက်ပြီးတော့ရှင်းပြပါဦးဟုတ်ကဲ့ပါပြီးတော့ဥက္ကအနမိတ်ပေါ့အဲ့ဒါကိုနားလည်ရှင်းပြရရင်ဖုံဖုံကမဟာစီဆရာတော်ဘုရားနဲ့ ဖောင်းပင်ရှိလားရှိခဲ့တယ်အဲ့လိုဖောင်းပင်လည်းရှိလားမျက်စိဖွင့်နေလည်းဒီဖောင်းပင်ကပဲချင်းနေတာပဲတည်းရေချိုးရင်းလည်းပေါ်တွားတဲ့သွားရင်လည်းပေါ်စားရတဲ့သွားရင်လည်းပေါ်နေတာပဲတည်းမရှိဘဲနဲ့အချိန်နဲ့ပေါ်နေတာကဥက္ကအနမိတ်ပေါ်ဒါကြောင့်စတန်တန်ချင်းအာထုတ်ခြင်းဆုံးရှိပေါ်နေတာပရိသမဏမိတ်နောက်ပရိသမဏမိတ်ကလည်းတောက်လျှောက်ရှိရှိမရှိရှိကမ္မမျက်စိလိုမြင်နေတယ် လက်ရှိနဲ့ကြည့်ကလေးငင်းနေတယ်။လက်ရှိကိုမြင်တဲ့ကဲ့သို့စိတ်ထဲမှာဖြစ်နေတဲ့အာယုံကိုခေါ်တာကတရားထိုင်တရားထိုင်ဓမ္မများအနေနဲ့တမာတိတစ်ခုအတိုင်းတာတစ်ခုရောက်ရင်ဖြစ်ကိုဖြစ်ရမယ်။
ဖြတ်တန်းကိုဖြတ်တန်းရမယ်ကိစ္စပါတယ်မာကြီးပရိကမနမိတ်ဆိုတာအူအဆထုတ်သောနမိတ်ဥက္ကဟနမိတ်ဆိုတာအဲ့ဒီအူအဆအထုတ်ရတမာတိတွေအကောင်းလာတာနဲ့မြင်လာတဲ့နမိတ်ဖြစ်တယ်ကိုရှုတဲ့အာယုံဥပမာအဖြစ်ပထဝီရှုတဲ့သူကပထဝီလေးကိုမြင်တယ်ဝါယောရှုတဲ့သူကဝါယောတွေမြင်တယ်မမများတို့ကဝင်သက်ထွက်သက်ဆိုတော့ဝါယောပေါ့အဲ့ဒါကြောင့်ဝါယောဓာတ်ကြီးကိုမြင်တယ်အစင်တန်းကြီးပေါ့အဲ့ဒါကိုဥက္ကနမိတ်လို့ခေါ်တယ်လို့ခမုံကမိတ်ပါတယ်ဟုတ်ကဲ့ပါနောက်နမိတ်ဖြစ်တဲ့ပြောဟာနမိတ်ကတော့အလုံးလေးပြသိမ်မွေးစာထင်တဲ့ပြညာအာယုံခေါ်တာဟုတ်ကဲ့နမိတ်နဲ့ပြောဟာနမိတ်အနုရာရင့်တာပဲခေါ်တယ်ရရှိတာလေးခေါ်တယ်ပါပါနဲ့ထူထူခေါ်တယ်ငယ်ငယ်လေးပါတာပဲခေါ်တာပါဘုရားတန်တဲ့သူကထိုနမိတ်သုံးပါးကိုထင်းကိုထင်ရမယ်မမများဒါကြောင့်ဘုရားတန်တဲ့ယောဂီကတဝိတကတဝိစာရဝိဝိစဝကာမေဟိသဝိတကသဝိစာရတဆိုင်မမတ်နဲ့ရှိတယ်ဝင်သက်ထွက်သက်လေးကိုတဆိုင်မမတ်ဆက်ဆက်နဲ့ပြရှိနေတဲ့အတွက်ဝိဝိစဝကာမေဟိကာမဂုဏ်၅ပါးကလည်းကင်းတယ်ဝိဝိစဝအကုသလေဟိဓမ္မေဟိကာမဂုဏ်၅ပါးကင်းပြီဆိုတော့လောဘဒေါသအကုသိုလ်တွေမပါတော့အကုသိုလ်၁၂ပါးလည်းရှင်းပြီးကင်းနေပြီမမများကြီးဒါကြောင့်အကုသိုလ်တွေကင်းတဲ့ဒီစိတ်လေးဟာဝိဝေကစာပိတိတုခံပိတိလေးတွေဒုက္ခလေးတွေခံစားပြီးတော့ဥပဒေစာဝိဟာရတိပထမဇာလဲဝင်သွားပြီလို့ဘုမုကမိတ်ကြားတာပေါ့မာကြီးဘုမများတို့ခံရတော့ presentation ကအချိန်တည်းရလေပြည့်သွားပြီမို့ခေါင်းစဉ်လေးကိုပရိကမနမိတ်ဥက္ကဟနမိတ်ရိပါကနမိတ်မှသည်ဝိပဿနာမျက်စိတို့လို့သိရင်ကောင်းမလားမာကြီးကောင်းလိုက်ကြမမများလေကဲဆရာတော်လေးတော်ကြရအောင်ဆရာတော်ဆရာတော်ဖေဟာရိုသေးစွာရှိသေးစွာဆရာဒီကုကတော့ပါတယ်ဖေဟာဆရာတော်ဖေဟာအရှိတန်တော်ဖေဟာစိတ်ချမ်းသာစွာနဲ့စိတ်တန်းကြပါဒနာပြုနိုင်ပါစေဖေဟာသာဓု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 အမေကြီးဝယ်ဆက်နဲ့တွဲရအတော်ပြီတာပဲငါတို့ပြောတဲ့စကားလေးတွေကောင်းတယ်ဒီလိုအေးနောက်တော့သွားမယ်ဒီနေ့ကတော့ဗျာအမေဖိုင်နဲ့အန်တီတီရာကအပိုင်း7ကိုပူဇော်ပါမယ်ဗျာဒီကျောင်းတော်ရော်လို့မဆက်ချေတုံးလား2024ဒေးနိုင်ဓမ္မလက်ချာမှာအပိုင်း7ဖြစ်တဲ့50မိနစ်50မိနစ်မှာ50မိနစ်50ဆင်အစက်ကမှာ50မိနစ်မှာ55မိနစ်30စက္ကန့်ဒီ5မိနစ်က develop presentation ဆက်နေဒီလိုတော့ဒေါ်မမိခိုင်နဲ့ဒေါ်ခင်တီရာတို့မှာအပြန်လာရှင်းလင်းပူဇော်ပေးပြုတ်ခင်ဗျာဆရာတော်ဟုတ်ကဲ့မိသားစုအားလုံးမင်္ဂလာနေ့ဖြစ်နေခင်ဗျာလို့ဖို့ဆက်ပါရအောင်ဒီပါတယ်ခင်ဗျာဆရာဆရာတို့ဒီလိုတွေကိုဆောရအောင်ပါခင်ဗျာမြန်မာလေးစုပြရအောင်ရှင်မဖြစ်နေပါဘူးနော်ဖြစ်နေတဲ့မမမကြီးမြန်မာလေးရှင်နေလဲတိုင်းစစ်တွေကိုဘယ်လိုကောင်းရင်လေးပေးပြီးဆွေးနွေးကြမလဲမြန်မာကြီးဟုတ်ကဲ့ပါမမကြီးခေါင်းစဉ်လေးကသမထအဖြစ်မစားစိတ်မှာဝိပဿနာသောတာပတ္တိမစိတ်တူပါမမကြီးဩကောင်းပါရဲ့မမကြီးမမတို့ဆွေးနွေးမဲ့အပိုင်းနဲ့တင့်တော်ပါတယ်နော်ဆရာတော်ဘုရားကပရိယတ်နဲ့ပရိပတ်ကိုတွဲပြီးသင်ကြားပေးတဲ့နေရာမှာပုံမှန်ပြည့်မြတ်နည်းမျိုးမဟုတ်ဘဲနဲ့ဘုရားရဲ့ဓမ္မတွေဟာသိပ္ပံတွေ့ရှိခြင်းများနဲ့ဘယ်လိုကိုက်နေနေလဲဆိုတာ update လမ်းညွန်ပြပေးနေတာဖြစ်ပါတယ်တင်ပြပေးနေတာဖြစ်ပါတယ်မာကြီးဟုတ်ပါတယ်မမကြီးဝိပဿနာရှုမှတ်နေတဲ့ယောဂီဟာဝင်သက်ထက်သက်ကိုအာယုံယူကြည့်လိုက်တဲ့အခါမနောဓာရမှာဝင်သက်ထက်သက်လေးကပေါ်နေပါလိမ့်မယ်စထရံရဲ့စိတ်နဲ့မှန်းပြီးပေါ်နေတာကပရိကမနမိတ်ပါထို့နောက်မျက်စိဖြင့်မြင်တကယ်သို့စိတ်ထဲမှာထင်မြင်လာသောဥက္ကဟနမိတ်ကိုမြင်ပါတယ်စက်ရရှုသားရင်သူရှိသွားလင်အလွန်သိမ့်မွေ့စွာတင်နေသောပညာအာယုံဖြစ်တဲ့ပြိပါကနမိတ်ပေါ်လာပါတယ်။
ဆိုနမိတ်သုံးပါးကိုတရားထိုင်သောယောဂီသည်တမာတိတစ်ခုအတိုင်းအတာရောက်လာရင်မြင်ကိုမြင်ရမယ်ဖြတ်ကိုဖြတ်တမ်းရမယ်သစ္စာတွေပါမမကြီးဟုတ်ပါရဲ့မမလေးဝိပဿနာအထုတဲ့ယောဂီဟာအဲ့ဒီနမိတ်သုံးပါးပေါ်ပြီးတာနဲ့သဝိတကံသဝိစာရံသဝိတကံသဝိစာရံဆိုပြီးစီးဖြန်းနေပြီးတော့ဝင်သက်ထွက်သက်ကိုပဲဒီဇိုင်းမမှရှုနေပါလေသဝိတကံသဝိစာရံဝိဝိသောကာမေဟိဝိဝိစအကုသလေဟိဓမ္မေဟိပိတိဒုက္ခပထမရာဆိုတာလေးကိုညီမလေးကအတူတူလေးကိုသိချာစွာရှင်းပြပါဦးနော်ဟုတ်ကဲ့ပါမမကြီးအဲ့ဒီလိုရှုမှတ်တဲ့အခါမှာဝိဝိသောကာမေဟိကာမဂုဏ်တွေကကင်းစိတ်ပါလေဝိဝစ္စဥပ္ပအကုသလေဟိဓမ္မေဟိကာမဂုဏ်၅ပါးကကင်းပြီဆိုတော့လောဘဒေါသမောဟအကုသိုလ်တွေမပါတော့ဘူးအကုသိုလ်၁၂ပါးကလည်းကင်းနေတယ်ရှင်းနေပါလေအဲ့ဒီအကုသိုလ်တွေကင်းနေတဲ့ဒီစိတ်ကလေးဟာဝိဝေကဇံပိတိတုခံပိတိလေးတွေဒုက္ခလေးတွေခံစားပြီးတော့ပထမနာပထမနာစိတ်ပထမဇံတဲကိုဝင်သွားပါတယ်မမကြီးဟုတ်ပါတယ်နော်ဒီနေ့အခုဒီနေ့ဓမ္မလက်ချာမှာဆရာတော်ကဝိပဿနာရဲ့အသေးပေကိုဒိုင်လော့လုပ်ပြီးတေချာရှင်းပြထားပါတယ်ဝိပဿနာဆိုတာသင်္ခါရိအနိစ္စာဒိဝတိနဝိဝိဇေဟိအာကာရဟိပတ္တတိတိဝိပဿနာဆိုပြီးတော့သင်္ခါရိရုပ်နာတရားတို့ကိုတနည်းအားဖြင့်စိတ်စေတသိက်ယုတ်ပြီးဟူသောပရမတ္တတရားတို့ကိုအနိစ္စာဒိဝတိနအနိစ္စပဲဒုက္ခပဲအနတ္တပဲဆိုပြီးဝိဝိစေဟိအာဂါရေဟိအမျိုးမျိုးသောအချင်းရာအပြင်ပတ္တတိတိရှုနေခြင်းဖြစ်ပါတယ်တကယ်တော့ပေါ်လာခြင်းလိုပေါ်လာသမျှသင်္ခါရတရားတို့ကိုအနိစ္စဒုက္ခအနတ္တလို့ရှုမှတ်သိချင်ရင်းကိုဝိပဿနာလို့ခေါ်တာပါရှင်မကြီးဟုတ်ပါတယ်မမကြီးဆရာတော်ဘုရားကဝိပဿနာကိုအင်္ဂလိပ်လိုလည်းသင်ပြထားပါတယ်ဘုန်းကြီးတို့ကပညာတတ်ဆန်ဆန်သုတေသနာဆန်ဆန်တောင်းနေတာဖြစ်တဲ့အတွက်လို့ကိုလို့ရမှာပါဘူးမိမာရဲ့မမကြီး Vipassana means mindfully observing the conditional phenomena as impermanent imperfect and impersonal nature in whatever names they appear to beမမြဲခြင်းအဆိုးမရခြင်းဆင်းရဲခြင်းဆိုတဲ့သဘာဝအတိုင်းတတိထပြီးရှုမှတ်နေတာကိုဝိပဿနာလို့ခေါ်ပါတယ်။ကိုယ်စီကိုဘလို့နာမည်ပြညာနဲ့ပေါ်လာလားဝိပဿနာသမားသည်အဲ့ဒီနာမည်ပြညာအတိုင်းမရှိတော့ဘဲမမြဲဘူးဆင်းရဲတယ်အဆိုးမရဘူးဆိုတဲ့လက္ခဏာကြီး၃ပါးနဲ့ရှုတက်လာတာကိုဝိပဿနာလို့ခေါ်ပါတယ်မမကြီးဟုတ်ပါရဲ့ညီမလေးဒါကဝိပဿနာနဲ့ပတ်သက်ပြီးတော့နိုင်ငံတကာရည်သွေးလဲပါသွားပါတယ်။နောက်ပြီးသဝိတကသဝိဆိုင်အဝိဇ္ဇေဝကာမေဟိဝိဇ္ဇာအကုသလေဟိဓမ္မေဟိဝိဇ္ဇေဝကတိတိဒုက္ခပထမဆုံးပြီးတော့ပฏิပထာနဲ့ပฏิပထာရဲ့နောက်ဆုံးစခန်းမှာပါသူရနေတိုင်းသူ့အမှာပါ။အဲဒီလိုရှိသွားတဲ့အခါမှာတပ္ပမဇာကနေပြီးတော့ဝိပဿနာဘက်ကိုရှစ်လုသွားပြီးပြမဇာတက်တာတက်ပြီးမက်ဆေ့ချ်ဖြစ်သွားပါပြီညီမကြီး။ဟုတ်ပါတယ်မမကြီး။ဝိတက်ကဝိဇာရပိတိဒုက္ခဧကကတာသဟိတံပထမဇာနာသူတလစိတ်တန်လို့တင်ခဲ့ပြီးပါပြီ။အဲဒီတုန်းကသမထအမေထာစိတ်ကိုပဲသင်တာပါအခုအခါဝိပဿနာဈာန်စိတ်ကိုရောက်ပါပြီဝိတက်ကဝိစာရပိတိဒုက္ခဧကကတာသဟိတံပထမဇာနာသောတာပတိမက္ခစိတ်တံဖြစ်သွားပါပြီဘာဖြစ်လို့လဲဆိုအယောဂီဟာပထမဇာန်ရပြီပထမဇာန်ကိုအခြေပါဒအခြေပြုပြီးတော့ဝိပဿနာကိုပြောင်းလဲတဲ့အတွက်ဝိပဿနာမက်ဆေ့ဖြစ်သွားတာပါမမကြီးအခုဆိုင်တွေ့ရနိုင်စတဲ့မိုင်းပိုင်းစတဲ့ channel presentation ပြပြပါရခင်ဗျာဆရာတော်ခင်ဗျာပုစီကျမ်းမာကိုစိနှစ်ပါးချမ်းသာပါစေခင်ဗျာသာဓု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 
ဒုတာဒုအခုကဝိပဿနာကြီးပြောလင်းဖို့ပထမဇာန်ကနေလေဝိပဿနာကိုတဲလို့ရတယ်အဲ့ဒါပထမဇာန်ပထမဇာနာတောတပတိမဂ္ဂစိတ်တံလို့စာတက်ရရှိနေနားလားမှန်ပါဗျာပထမဇာန်ကတော့ပြီးမှလဲဝိပဿနာပြန်ရှုလို့ရတယ်အဲ့ဒါကိုနားလဲကဲနောက်တစ်လွဲတော့မယ်ပြမဘုံဘုံဖျားမိုင်းနေစုံနဲ့မတူဘူးမာရောပိုင်းနေကိုပူဇော်ပါမယ်ဗျာ ဒီရေစနေဖြစ်ပါလေလားဖြစ်ပါလေတို့ရေခါရအောင်နော်အပါလေဆရာတော်ဘုရားကျောင်းဘုရားကြီးတိလောက်ကိုတမန်တော်ကိုပညာကိုအာရမန်ဒီမန်ကြီးပြီးတော်တို့ရှုသေးစွာရှစ်ခုရောအတိတ်ပါဆရာတော်ဘုရားကြီးအိုဂျန်ဘုရားကြီးသားစုဝင်များအားလုံး မင်္ဂလာပါဝင်ပြေဆုံးကြပါစေပြီးတော့တို့တို့မှာနဲ့ပြီးတော့မအီအီရှိုးတို့ကဒီနိုင်အိုဂျီအမ်ဘီအေဘီ2အန်ဥပနိဒယာပြဆက်ပို့ချတဲ့မှာအပိုင်းနှစ်ကိုဒါလောပရီဇန်တေးရှင်းဖြင့်ပြပြခွင့်ပြပါဗျာမိတို့ရဲ့ပရီဇန်တေးရှင်းကောင်းစဉ်ကိုလက်ရှိဘဝကိုတုံးသက်ကြည့်ခြင်းလို့အမည်ပေးထားပါတယ်ဗျာ ကောင်းနေတာတတိခန့်ခန့်လေးပါလားအေးရေဟုတ်တယ်တို့ရေဆရာတော်ဘုရားရဲ့သင်ကြားမှုကိုအထံတရားတော်ကအထံတရားတော်အစကနေသင်ယူလာတာအခုဆိုရင်ဥပနိဒယပစ္စယောအပိုင်းရဲ့ဒီနိုင်တောင်ရောက်လာပြီကိုပါရီတိပြီလဲဘယ်လိုကျင့်နေပြီလဲဘယ်လောက်ကြိုးကျေးဇူးတွေခံစားနေရပြီလဲဆိုတာလေးတွေသိချင်လို့ဒီကောင်းစင်လေးပေးဖြစ်တာပါကောင်းလိုက်တာအေးရေ တို့ရဲ့အတူတူဆွေးနွေးရင်လက်ရှိဘဝကိုတုံ့ပြန်ကြည့်ကြတာပေါ့။ရှင်းအောင်ဆိုတော့ကိုပြည့်စုံတာပေါ့တူတူရေ။ဥပနိဒိယပစ္စယောရဲ့ဇလိုက်ကြီး၃ကောင်နဲ့စဉ်းစားကြည့်ကြရအောင်။ဓမ္မနဲ့ဆက်တဲ့ပကတိဥပနိဒိယအရမနုပနိဒိယနဲ့အနန္တရူပနိဒိယ၃မျိုးနဲ့လေးတူတူ။အဲ့ဒီပကတိဥပနိဒိယကအတိတ်ကဖြည့်ဆည်းစုဆောင်လာခဲ့တဲ့ ဘင်္ဂိုပဂတိအားဖြင့်ရှင်းနှင်ပြီးသားအာဇီတော်အထောက်ပံအာရမဏုပနိဒယကအခုပြစ္ဆုတ်ပံမှာဆုံရတဲ့ကလျာဏမိတ်တဆရာသမားကောင်အနန္တရူပနိဒယကတော့ပဂတိဥပနိဒယနဲ့အာရမဏုပနိဒယတို့ပေါင်းမစွာချိတ်ဆက်မိပြီးပြစ္ဆုတ်ပံတန္တရာအတွက်ဉာဏ်ရှင်နဲ့ကောင်းမှုတွေကိုစတိပုနေခြင်းလို့နားလည်ထားပါတယ်အေးကြီးဘုနာဖို့တို့တို့ရင်၃မျိုးချိတ်ဆက်ပုံကလည်း ပုံစံလေးမျိုးပါဘယ်လိုများလဲအေးဒီလိုပါပထမကပကတုပနိတ္တယကလည်းအာကောင်းခဲ့မယ်အာရမဏုပနိတ္တယနဲ့လည်းစုံမဲ့ဆိုရင်အနန္တရူပနိတ္တယကောင်းကိုစီးဘူးနိုင်မယ်ဒုတိယကပကတုပနိတ္တယကအာကောင်းပြီအာကောင်းခဲ့ပြီမဲ့အာရမဏုပနိတ္တယကောင်းလည်းမတွေ့ရင်အနန္တရူပနိတ္တယကောင်းကိုစီးဘူးနိုင်မှာမဟုတ်ဘူးတတိယ နောက်တစ်မျိုးကပကတုပနိတ္တယကအာမကောင်းခဲ့ဘူးအာရမဏုပနိတ္တယနဲ့တော့ဆုံမရဲ့ဒီလိုဆိုရင်လည်းအနန္တရူပနိတ္တယကောင်းကိုရှင်းရှင်းစီးဘူးလို့မရပြန်ဘူးစရုထနောက်ဆုံးကတော့ပကတုပနိတ္တယလည်းအာမကောင်းခဲ့ဘူးအာရမဏုပနိတ္တယကနိတ္တယကောင်းနဲ့လည်းဆုံွေးမရပြန်ဘူးဒီလိုနှစ်ဖက်လုံးကအားနည်းနေမယ်ဆိုရင်တော့အာကောင်းနဲ့အနန္တရူပနိတ္တယဘယ်လို့မှမဖြစ်နိုင်တော့ဘူးပေါ့ ဒီလေးမျိုးထဲမှာအားကောင်းတဲ့ပြစ္ဆုတ်ပံတန္တရာကောင်းမျိုးတွေဒါမကတန္တရာကပါထွံ့မြောက်နိုင်စေတဲ့အမျိုးအစားကပထမဆုံးမျိုးအစားဖြစ်မယ်နော်အေးရေဟုတ်တယ်တို့ပကတုပနဲ့အာရမဏုပနှစ်မျိုးလုံးပြည့်စုံအားကောင်းမှသာကောင်းမှာပါဟုတ်လေတော့ရောက်လာပြီအေးရေတို့တွေဘယ်လိုမျိုးစားတဲ့ပါဒလဲဆိုတာသုံးသပ်ကြည့်ရအောင်အလောက်ကရှုပ်ရှုပ်အရှုပ်ကလှုပ်လှုပ်သမားတွေဆိုတော့လေ တနေ့တာမှာဟိုအာယုံတရားယုံနေမများခင်ဟွန်လိုင်းကနေဓမ္မကိုအထုတ်ဖို့နဲ့စောစောလေးနာရီကိုပိုင်းချင်းကြီးရွေးပေးတဲ့ရွေးပေးထားတဲ့ကလျာဏမိတ်တဆရာသမားကောင်းသစ္စာမြတ်တော်ရဆရာတော်အရှင်ကိလကမဟာကန္နာယုံဆရာတော်ဖျားနဲ့တွေ့ခွင့်ရတာပထမဆုံးကံကောင်းခြင်းမှတို့တို့ရေအစ်စ်ပေါ်အေးရေမဟုတ်ရင်စိတ်အေးလက်အေးလုတ်ပြင်းမှာမဟုတ်တာအသေးချာပါပဲနောက်တရားသင်ကတာမန်ကုသိုလ်ဖြစ်ရုံမကဘူ
နဲ့ပฏิပတ်တိကိုစနစ်တကျပေါင်းစပ်ပြီး
let me down, then be it up, hello, then I'm your mother, easy. See, I'm not the young bones and the bonham hope, then I had to cool, then be it up, hello. But I am Sammy, let me see the nari, see, chintin nari, chinguyare to do it. Pinaya solo, cookie, pina, the anago, three tammy valley. Pina the cooking, you woke. The Nanji Biare, Savia Saranji Biare, the Saya Sound Biware, no Stile Wayare, Sammy Wajile to Yaviane, Titane, Gonjas Adri, a gong can be my Binya at the Pugu Yaraba. Sierra Yavaro, to the Birigo, see the Nami Jolly, maybe the other Chamang, we gonja, the Shizabe, the Binia, no, Stephen Jolly, Tony, also, to be in them, Imitama, can't only lose in my mind. One stop time, I look around, Yolo Yam Lava E. Palo Less or Sierra Piaga, Uti and we go then before. Oda Sabi, Sao, Dri, January Dega, then Dome, Jahan Jay, Driva Majan, Janiale, Pretty Paddy, Canna, Let Regents in LA, Guide Me Pima, Ucha Bira, Lo Meshi Valley. Oda Yet, the Arrow Rigo, yet how can the Yade? ကိပိခိတိတိပံနေပါခြေဆက်ပြပါလေဒီတော့ဓမ္မနဲ့ပတ်သက်လို့ဘာလို့သေးလဲတကယ်ချင်းကြီးပရိယတိယောပฏิပတ္တိယောတိပံနိကြယောဆိုတော့ဒိုင်းတယ်လို့ပြေဆုံးနေပါဘူးတို့တို့ရေအနန္တရူပနိတယကလျာဏမိတ္တဆရာသမားကောင်းတဲ့ဆုံးတွေ့ရတာဝမ်းမြောက်ဝမ်းမြောက်ဆရာကောင်းပါပဲဆရာတို့ဖျားတင်ပြပေးလို့နေ့စဉ်ဘဝမှာ ခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ရဲ့ချိတ်ဆက်ပြီးဘဝနဲ့ဓမ္မတထထေးကြအောင်နိဒ္ဒနေပါပြီ။ဒီဉာဏ်ချိန်ခံသောဝိပဿနာမေခသစ္စာကိုအာစိဏကံရောက်အောင်လုပ်နေရင်ပြစ္ဆုတ်ပံရောတန္တရာရောတန္တရာတန္တရာထွမြောက်ဖို့ပါဖြစ်တယ်လို့လူရင်းကိုသဘောပေါက်ပြီးအယုတ်ဖတ်တွင်နဲ့အချိန်ကုန်မနေစေတော့ပါဘူး။ ແລະສໍຫົນແດ່ຖွက်ແຕກໂຕຕະລີຖ້າປີ້ອ້າຍາດາງາມິນິອ້າຍາວັນງາມິນິຄະນະນານີ້ແນ່ຊຸມັດຜິດແດ່ອຽນຈັມມາຫຼາບໄວ້ແລ້ວຈາຕຽາທຸຍາແລ້ວຍາບາຊິໂຊແລ້ວສາລໍພະຍາຍະສ່ອງຫມົກດາວາຄິມັດດີດີຊິງກໍແລ້ວຈູດາລຸຜິດໄດ້ບາບີ້ ပရီဖရန့်တယ်ကော့တက်စ်မှာရှိတဲ့၄၀ရာခိုင်နှုန်းအုံနာအကြီးတွေးရှိတဲ့လူသားအနေနဲ့တတိပဋ္ဌာန်ခြေခံတဲ့ဝိပဿနာတရားအားထုတ်ရင်းအုံနာရဲ့စတက်စာဘိုင်းယောဖန်ရှင်ဘိုင်းမှာကောင်းမွန်တိုးတက်ပြောင်းလဲမှုတွေဖြစ်အောင်နေတတ်နေကြပါပြီနော်ဝယ်ပြီးပိုးစိတ်နှစ်ပါးချမ်းသာမှုကိုကိုယ်တိုင်ဖန်တီးနေတတ်ကြပါပြီအတို့ရေဆရာတော်ဘုရားရဲ့သင်ပြမှုတွေသင်ပေးမှုတွေနဲ့ ติกุญญาลาฤดูเปล่าลงกงแหงออกมาบาเลยเมตรีเปนหลูซ้อนนี่ล่ะซอนี่เซนบัวมาเลยจิ้นผิดนี่บาเลยเนาะแม่แม่อี้เองปอตอตอปอตอตอลงมียินดาเสียรอพระตรีเปไล่ตาเนี่ยเฉ็จชิงงามะเนลาตรีแกชุ่มมันลายินปกโกโกเปลี่ยนเปลี่ยนบี้ดาผิดตัวบาเลยอี้เองคุณสินละจิ้นโกดูเรียปะเกดูปะนี้เตียอามะเนแกวอติกะอากางเกลูตา ကံကိုကိုယ်မှအဥ္စာဖြစ်ယူရတဲ့ကာမတက္ကတာတမာဒိဋ္ဌိဝိပဿနာတမာဒိဋ္ဌိကိုယ်ဝိုင်းသိဉာဏ်ဖြစ်အောင်လမ်းညွန်သင်ပြပေးတဲ့ကလျာဏမိတ်တဆရာသမားကောင်းအာရမလူပနိတယနဲ့တွေ့ခွင့်ဆုံခွင့်သင်ယူကြင်ကြံခွင့်တွေရတာရကြတာလေရကြတာပေးကြပါလေဒီတော့နန္ဒရူပနိတယအာနန္ဒရူပနိတယကောင်းတွေစီဘူးမိစီဘူးမိပြီဆိုတော့ဘဝကအတိတ်ပဲရှိပြီပေါ့တို့ရေ ဒါဆိုတို့တွေကပထမဆုံးမျိုးစားတဲ့ပါတာတေချာသွားပါပြီအေးဟုတ်ပြီဒီလိုတို့ရဲ့ပရီဇန်တေးရှင်းကိုဆရာတော်ဘုရားကြီးဓမ္မလက်ချောင်းကိုရှုတင်ဆောင်နိုင်ပြီတင်ပြလိုက်ပါရစေဘုရားအေးဒီလိုရှင်ဆရာတော်ဘုရားတရှိကျမ်းမှာစေချမ်းမှာဘုရားစေဘုရား ตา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 ต
ตื่นหลุตั้วนี่ลูกข้ามมนต์สู่รุ่นเนี่ยได้แล้วประเด็นประเซนเทชันลงเลยอ่ะดิตั้งยืนนี่เนี่ยเตียสุนิเกตีลาพี่ตัวเองสุรอันยาอีรอสุนิโวเชียงมียาวไข่พ่อว่าดาวเสาตื่นไปท่าเลยบาดานเนี่ยจะมาไม่จูระพ่อว่าเนี่ยจะมาจูจูเวสุราโอเปียกันนี่จ้ะตีชาจะเปียวได้พูดลุนี่เลยอะคือเด็กนายเล็กเจ้านายเล็กข้าเจ้า บาดานี่เดี๋ยวมาเกวียร์ละบอกว่าดีเดี๋ยวมาดีบอกว่าสุราน่ารักสิ่งที่กูพิจารณาไว้ใครเอาละมาไหมผมมองพบเจอละก็น่าเลยเลยดอกเปลี่ยนเปลี่ยวเปลี่ยวตีกันนะได้เปลี่ยนปริยัติปริปติปังสบีโรมาเลือดเลือดจัดเลยจ้าตอนนี้เราคิดเดือดดูรีกางงานเลยเนาะการิมกาดีอยู่เลย ไอ้ที่กางเกงยีนยาสอดเดี๋ยวมาตีไปนี่จ้าตัวละตัวนี่เดือดเปรี้ยวพี่กางเกงยีนลูกสุดในมาเลยรีบไปสิจ้าน่าเลยจ้าตีเนี่ยเนี่ยผู้ชายไม่ยานี่เลยลีเอาเด้อผู้ไปจีเลยผมชิมยาละเดี๋ยวจีอาปาดาก็เปลี่ยนไปก็จะเนี่ยพี่ปีโร่จะมากูเนี่ยทวารเลยสิเนี่ยอารมณ์เลยสุดที่ยูนันสุดเลยใส่ใส่ตัวเตยเจ้าหาจะมาเลยที่ใส่ใส่ตัวเตยเจ้าสุดละเลย ดูไรมาสิละเนาะซึ่งอุมาพ่อโมโหแกดูอาตมาไม่ใช่เป็นแต่เชิงลมยาวสุดละเทียบเปลี่ยนแล้วมันขนาดไหนดูไม่ใช่เราเปล่าเนาะแล้วส่วนที่เราเทียบเปลี่ยนยังมาเก่ามูลค่าอีกเบบ้าตาอุมาไม่ยอมเนี่ยบ้าตาไม่ได้เอาสุดเลยตัวมาเสียเสียจะได้ยังอยู่ยังรอสิละเว้ยถ้าอย่างจะมาดีบ้าตายังดีพิเศษไม่ยังดีพิเศษกูเนี่ยดูสิเนี่ยเนาะคุณไปจีเลย ดูเรื่องเปลี่ยนเลยแต่ว่าจะเรียนมาละเอ้าจะเสียอีกคนชัดเจนสุดเลยปารีลูโรตัวดาวินยังพอที่ตัวดาวินยังเสียจะมาไปเลยตัวบาดูเบบ้าดาเบพยาโยโย่บาดาไม่พิพิอาจารย์จะคุณเนี่ยน้าเนี่ยใจตัวดาวินยังอีกคนชัดคนชัดเจนพี่กูพี่ยังไม่เข้าใจมาละอันนี้เสียดอาจจะมาไปเสียจะเอาพี่วิเสียพี่เราพาลามเลยมาไม่ยังอีกเสียพี่เราเสียจะได้เลยใคร เขาเด้อไอ้ที่ตัวดาวเนี่ยอีกคนชั้นนั้นพี่บีสูรุษีตุ๊กคุณเรียนมาพี่บ่าวเลยจ้าบีสุรานี่จ้าใจบีเองกูว่ากูว่าหาสุไลดากว่าแต่ว่าบอกเอ้ยตอนนี้ตายอะไรด่าไอ้ลูกพี่ลาลามลาแต่ส่วนสิ่งนี้มีพิเศษได้พี่บีบอกพี่อาร์ดีจ้าเสียดินฮาบีดาเสียดูพี่บีดาเนี่ยถ้าตาวิรนาติญญาเสียดินาอีกก็กระไรจิ้วเองเต็งเรมันนี่ติการาสุเร ถ้าภาษาจีนตอนนั้นเสด็จได้คนเดียวอ่ะเสด็จได้เนี่ยดูยอดไปแต่ข้าได้พิบัติเลยไอ้ที่เราเสด็จได้คนเดียวดีเลยจะมาว่าไว้ไอ้ลูกเบี้ยเบี้ยเนาะไปดูมือสูบพี่นี่ได้ดีจีเวนเนาะเอาเดี๋ยวมาไงจะน่าเสียเบี้ยเบี้ยยังอะคุณจะมาลูกเล็กขนาดนี้เสียอยู่เสียกูพี่พี่เด็กเสด็จได้อยู่ไอ้นั่นเดียร์ฮะยอมไม่ใช่ตัวป่าละไปลูกมันไม่ได้ไหนเนาะมาบูดาสูเร อันนี้มันเราบอกเลยจะจีเลวันเนี่ยตู้บ่มีพี่เพื่อนผู้บ้านเราอยู่นั่นสิเลยบ้างบ้างนั่นสิเชื่อบ้างมีพี่เรามาพี่ตาอยู่ไม่ใช่เว้ยนั่นไม่พี่ผู้ก่อนี่ว่าเอ็งเอาไอ้ที่เราสูนานเลยจะบ้ามั้งล่ะมันไม่เนี่ยหรอกเช้าก็เปลี่ยนไปเลยนานเนี่ยแต่จ้าลูกจ้าสิพี่เด้จ้าสิจังใจใจไม่ใจผู้เสด็จได้ด้วยพี่เด้ไอ้ที่สิเนี่ยเสด็จได้สูเรนานุยะนานรู้แต่รู้สูเรเจ้าเป็นไม่ใช่ยังจ้าสิสูระ ไม่ใช่ไหนมูลเว็บเปลี่ยนมาแล้วเดี๋ยวมาไหมเปลี่ยนไปอะไรเนี่ยหรอรอดูอ่ะลูกถ้าส่วนใหญ่ใช่ใช่ใช่ยุติยาแต่มาสุดแล้วคันรอบล้านลูกไม่จีรันนี่ลูกแล้วคันมีโซลูชันใช่ใช่ใช่ยุติยาแต่มาเรื่องเนี่ยไปสิทาร์ดีขนาดกูอยู่เพราะว่าลูกคนนี้ละที่เราเพราะว่าที่จะมาที่เพราะว่าไปบอก life is the ma the ma is life พี่ป้าตาโยโย่เปียกๆกูเว้ยป้าตาไม่พี่พี่ที่จะมาหาคนเนี่ยดูสิเนี่ยเขาถึงมาไหมเขาไปเขาจะเอ็นดีจะมาอยู่ที่มุ่งเนี่ยที่สาวยาดละคนเนี่ยมวยยาบาดบาดเลยดูสิเนี่ยเดี๋ยวลูกเล็กขยาดละถ้าเยี่ยจีเดี๋ยวเนาะแต่แม่ที่ลูกครอบจะเกิดเนี่ยเป็นรองอาหมาเดียวไม่รีร่าก็จะเอามาละไอเด็กบุษราชีเดี๋ยวมาไหมเนี่ยเดี๋ยวเราเดี๋ยวสุราเดี๋ยวจีมาเล่าอะไร ที่นี่จ้าละเก็บไว้แต่จีมาเล่าเรื่องสุริยะจ้าโรยูเห็นพะเห็นดาวินเนี่ยเชิงคงด้วยละเงี้ยรู้ว่าเรากำลังจะมาชีวิตช่วงเงี้ยเลย
အသက်ကြီးလာလို့တရားလုံးမယ်ဆိုတော့အာရဏမတုပနေတရားဆိုတဲ့ဆရာသမားကအာမကောင်းရင်ဘဂတုပနေတရားဆိုတဲ့ကိုယ့်ရဲ့နားလည်မှုတွေကချက်ချော်သွားမယ်ဒီလိုနဲ့ပဲယူရင်းဖိုင်ရင်နဲ့ပြီးသွားရှာကြတာဘာကြည့်ညာမှမပွင့်လာဘူးနော်နမောက်ကအဖွားဆိုအဲ့လိုမျိုးနဲ့ပဲလူရဲ့တန်းဟဲ့ယူရဲ့ဖိုင်နဲ့သူ့တပွားကြီးပြီးရရှာတာခုလိုတိရတော့အဖွားကိုပြောပြခြင်းလိုက်တာဟာအင်းနော်တို့တွေတော်တော်ကံကောင်းတာအာရမဏုပဖြစ်တဲ့ဖုံဖုံကအဲ့ဒီအသိဉာဏ်နဲ့ပွင့်လာအောင်ဖွင့်ပေးနေတာအဲ့ဒီလိုဖွင့်ပေးနေတာမှပြည်တွင်းသာမကပြပနိုင်ငံတွေရောဘာသာယုံသူသာမကဘာသာမယုံသူတွေဘာသာမဲတွေရောအကုန်ဖွင့်ပေးနေတာနော်ဖုံဖုံရဲ့ကျေးဇူးနဲ့ဆိုအခုလိုပြောတတ်ပြီအခုဆိုပြောတတ်ပြီဓမ္မဟာယုံကြည်စရာလားယုံကြည်မှုနဲ့တိဆောက်ရတာလားကိုယ်နဲ့တပါးလည်းရှိနေလို့လက်ခံရတာမျိုးလားလို့မေးခွန်းထုတ်လိုက်ရင်ဖြေမဲ့သူကလက်ကိုလက်ခံရတော့မှပြီးတော့မင်းဖာသာဘယ်ဘာသာပဲဘယ်ဘာသာပဲမဲ့မဲ့ဘယ်ဖျားပဲယုံယုံဖုံဖုံကမယုံရဘူးလို့အပြစ်မပြောဘူး This is your choice but Dhamma is it's always with you you are Dhamma လို့ပြောပြတော့လားအဲ့တော့ဘာသာရေးအစ်စ်မလိုဘူးဆိုပြီးဖုံဖုံတရားဟောမှာကန့်လန့်တိုက်တဲ့သူတွေတောင်တရားဆုံးတော့လက်မထောင်ပြီးသဘောတူသွားတာနော်ဟုတ်တယ်ဖုံဖုံပြောပြတာရှင်းနေတာဟုတ်အဲ့တော့မှကိုဒီဓမ္မဘဝနဲ့တတ်ထားတဲ့ကြောင့်ဘဝနဲ့ဓမ္မတတ်ထားတဲ့ကြောင့်လောက်ကြရတော့မယ်ကဲဘယ်လိုလောက်ကြမလဲစစ်ရှူပါ attention pay attention to whatever you are doing တတိတရားလေးဖွင့်ပြီးဘာပဲလုပ်လို့လုံးသမျှကိုတတိထားပါဘာပဲတွေးနေတွေးဘာပဲခံစားနေနေတွေးသမျှခံစားသမျှတွေကိုတတိထားတွေးနေတတိထားသိနေပေးခြင်းဟာဘဝနဲ့ဓမ္မတတ်ထားတဲ့ကြောင့်နေတိုင်းနည်းအတတ်ပညာလို့ခေါ်တယ်ဘုဘုကပြပမှာဆိုဒီလိုဟောလောက်တယ်เนาะ to live by the dhamma you have to sit on the attention to live by the dhamma not by the religion to live by the dhamma not by the faith to live by the dhamma you have to sit on attention pay attention to whatever you are doing then you got the start being aware of that consciousness and that mental components and material phenomena တခါတလေအင်္ဂလိပ်လိုပြောတာပုံနားလည်သွားတာနော်ဟုတ်ပါအဲ့လိုဆိုဘာသာနဲ့ဓမ္မပွားချတာဘဝနဲ့ဓမ္မတတ်ထတဲ့ကြောင်နေထိုင်တတ်သွားတော့ပြီနော်အဲ့ဒီလိုနေထိုင်နည်းကိုဓမ္မန္တရဏကိစ္ဆာမိလို့ခေါ်တယ်ဓမ္မန္တရဏကိစ္ဆာမိလို့တဲ့အတွက်လောဘဒေါသမောဟတွေဖျက်ရှားနိုင်ပါမယ်အဲ့လိုသတိနဲ့နေတဲ့ဆိုရင် emotion တွေကိုလည်းခိုင်းတွဲလာနိုင်မယ်ဒါဆိုဘဝနဲ့တတ်ထတဲ့ကြောင်သတိနဲ့နေတာလူ့ဘဝကိုအသေးပဲရှိတဲ့နေတိုင်းနေ့ဖြစ်သွားပြီ။ကဲဒါဆိုတို့တွေရှင်းလင်းတာနားလည်လောက်ပါပြီ။နားလည်ပြီဆိုရင်တော့ဒီနေ့ကစပြီး switch your attention pay attention to whatever you are doing လောက်တော့တော့လို့ပြောလိုက်မယ်။ကောင်းမလား။ကောင်းတယ်ခိုင်။အချက်အလက်တွေစုံသွားပြီမလို့မမမြင်ရတော့ခေါင်းစဉ်လေးကိုဘဝနဲ့ဓမ္မတစ်ထပ်တည်းကြအောင်နေတိုင်းနေ့အတတ်ပညာလို့ပေးကျင်တာတို့သွားအောင် the art of living လို့ပေးလိုက်မယ်လေ။ကောင်းတယ်မမြင်ရေးအမိတို့ dialogue ပြပါလေခင်ဗျာ။ဘောသက်ရှိကျမ်းပါကျမ်းပါစိတ်ချမ်းသာပါလေခင်ဗျာ။အာတို့ဘောအာဘောကျေနပ်တော့သွားမယ်။မွားကြီးတို့မော်နဲ့ဇာလေးတို့အပိုင်းကားကိုပူဇော်ပါမယ်ခင်ဗျာ။ဇာလေးလည်လာပြီဇာလေးလက်တွေ့ကြကြပြောတော့မယ်။ဇာလေးရေဇာလေးရေစင်ပေပလာစင်တဲ့မမမယူရေဟုတ်ပါပြီဘုံဘုံနဲ့တမန်ကိုညင်မိသားစုများအားလုံးမင်္ဂလာပါရှင်ဒီနိုင်ဥပနိတ္တပြည့်စရောသင်ခန်းစာအတွက်ကျန်ရော presentation အပိုင်းကားကိုတပြည့်တော်ယူယူမော်နေဒါလေးတို့မှဝင်ရောက်ဆွေးနွေးတင်ပြကြပါမယ်ခင်ဗျာဒီအပတ်လေချာရဲ့အရှိပိုင်းမှာဘာသာတရားနဲ့ဓမ္မကိုပို့ပြီးဖွဲ့ပြားသိရှိနားလည်စေဖို့ဆရာတော်ကတည်တည်ကြကြပေါ်ပြောရှင်းပြထားတဲ့ဇာလေးကြီးပြဉ္ညာနဲ့ပါရမတ်ကွဲပြားစေဖို့တပည့်တွေကိုအာနိမန်နဲ့ရှင်းပြထားတာတွေ့ရပါတယ်။ဘယ်ဘာသာယူဆပဲဖြစ်ပါစေ၊ဘယ်ဘရားကိုပဲကိုးကွယ်ပါစေ၊စိတ်စိတ်တသိယုတ်တို့နဲ့ပဲဖြစ်စီထားတယ်ဆိုတာဘယ်သူမှငြင်းမရဘူးဘုရော။ဒီစိတ်စိတ်တသိယုတ်ကဘယ်ဓမ္မဖြစ်ပါတယ်လို့နှလုံးသားထဲမှာစွဲစည်းဖို့ဇာတော်ကဟောပြောတင်ပြပေးခဲ့တာထားတဲ့နော်ဇာလေးကြီး။ဟုတ်ပါတယ်မမယူကြီး။စိတ်စေတဲ့ယုတ်ဆိုတဲ့ဓမ္မကဘာသာတရားတွေကိုယုံကြည်သည်ဖြစ်စေမယုံကြည်သည်ဖြစ်စေကိုယ်နဲ့အတူရှိနေတာပါ
Nagoro, the Chabada, Lumujari, the Alzui, we have to leave religion out there because there is nothing to do with the religion in the Dhamma, even with the Buddhism. Lubio Abame. Nayingazo in Zaliru, Leku, Botabadama, Botabadazo, Bata diabo maso, Jishike, Mamayu, Yamaru Badama, Boda, Tangi, Utayare, Piazari, Yopa, Puzo, Jalu, and Yakinjare, the Chabada, Unijaro, Blue Lomeless, who being an area, says Abu Bari. She met her Benny Anya, where she still lives. She gave Abu a good pomona to my Athenian Nugu, Pomonga, Pobilu, Bata diasura, Yuji Munedoram Ho Yuji Mureka, Trapido, Ma, say, the Yosu Red Maji, Ama Shira Vesura, the Bob Bimia, Mamma Yui. Who double? He says that they Yosu Daka, Mataget Pitti Mujli, Edunimle, Bello, Bello Gumiabu. He say Gani, Tweed Soda, Ludan Lojade. Second, it janitor, so ye, Menogan Pietuade, Buddha Batama, Bebenogan Soda Shidala, the Chabata went to Mayo, Menogan Sidam Shido Buddha, to do Malay Sidia, same she Bula, pretty their karma, to do Malay Sidia Belly, do so for the same she, dead do Mamashita, hold them hola, Menogan the Ludai Lundi de Campo, possess she dead do die, can that she dead do die, Menogan was again to look at up, Lally. He can do what we go loja del to dandy. Who you can't eat on Josu Jugu, Tanya Bade. Can eat Josu Deniama, Bebata Bellumu, Gabadi, Beniama, Benini, to dine that the water dine. They say that they yo so dead. A president, my nini, Nini, Doja, that the water dine ma, can eat Josu, to do bet the young neighbor de soda. Pinida, Nitabiani, Pinya the Bob Pieta, Bata, Namedri, Alga Trebi, Aloha to do bet soda. เดี๋ยวเสร็จธรรมดวยกูธรรมดิติสุเตอิญญ์แม่ยัดตัวดาดาลีมัมมายุตบอปอดเตไตเปียวปะดาบาเนาะโอเคครับมัมมายุยผมบอกว่าตะบี้รวยกูปูปีน้าเลยตบอปออจ้าใส่ลีเนี่ยนมูนาอะปะบีရှင်းปะทาดีเลยมัมมายุยน้ามาชื่อเตตะวะมันตะเหมอะจ้าอายุเนี่ยอลุลุเตตะวะมันตะเหมตันลีจ้าเรปอมาตอดาวิญญ์ใส่ลีอีอะคอนชัสเนสอารมณ์มาဖြစ်ပါတယ် Dhamma is not out there. Dhamma is with you. You are Dhamma. Tatalele ne pomonga de birigo, longareti, nale ampiopia bigera bono. Nengiroa litin tatatawa equation ni usheneka, ponuganenugo topi, equation washings of bosepi on lobi. Rokeara let the ringa domia mama yue, a kuti male dane to do barreno. Lure can you dare a boy and sweary names and liver go quata peto lailushi? The tema she aloha to do barreno. Naga the master said ba, meow zita pupioni is rao na levi barre mama yue. Nadi beka omelezali. Say net do sit the day dribashin to be a lodo dales, ya dog up your tate deli. Just say, ear question and look at it. Tota when you say pieta ka, do net do shin be pieta, tapasita tara na lo kode, sit the big conabale pipade. Ey tapasita tara nas conabaga, pata, we did not dinya zidena. Take a dazi with a drian, minatita do pipade. This is the big conabati let a mabe pieta, eh? Nandia driba. Eddie Nandia driga, do ha to me at dinai buzali. Primary element lo kode, chica dachi libane. Liba net to a poma mibi do pete. Upa dayo nesel liba. Susuba yo nesel shepa poma. Mibi doma. Says it that they did pitcha bade. The young nesel shepa hale. Tatawa aloe. Name and lever to quabi tilayin. Tatawa dai machine de atwe. The young nesel shepa hale. Dama babe. Says it that they yo do the dama. You dama do ne presidade. Handa di the boabo. Di do boa ne damati. To do best so that Shindwa Ula Zali life is equal to Dhamma, Dhamma is equal to life. Lu Pomu Bioni Rago Nale Yabare. Dhamma Zura Wajim Ho Babu, Dhamma Go Chambu, Shabu Chainle Sang Yam Lu Babu, Guba Loni Alis Ram Niao Jitabu, the Dikalo Go Punta Yabame, the Dikavi Niabame, Switch on Attention Loku Velu Raba Sura, Lili Nana Kagamama TV, Tiabame, the Mane Nidabu Bata Diari Yoji Murim Lu Babu. To live by the Dhamma, you have to switch on attention, pay attention to whatever you are doing. Then you start being aware of that consciousness and mental commitment.
substance and material phenomena. So we say say the yoke to go. The car and you know about it, Mama Yui. How about it? The masoda yoke to moon and the south had a yam hoopahoo. Yodam yoda be peta. Oh, net to she need them a look. The kayapala soda. Ye was eating dali. Departing as I yet. The other patient there a diga a check a chepazali. The big day go. Got 3 days ago, critical with Tazi Chenda, Hobo Sandaba, Bedoga, Mamelo Jabe, Miopala, Yusa, Duneb, and Ninijada, Mola. Ya soda, the Jima Bellua de Lu, Yusu Nijadali, the Jima Lode a car, a rumbusso de Siado Nematuja, Maduke Jayan Piesi, Mimi Doya, Pacatu Padri, Chuchoni and Piesi, Tinya de Pemam Hobu, Tasu in Lupia Junam, Lupia Jumana Ben and Yosia de Gonda Nozali. A good or Amnuba are gounded. Yeah. Hobon Lucia does a sinner drillo, go on in the butter tadija arm, a thing and you quick yadaba. Was so da mabello, baby babello nini, canzatamia dre, dre ni da dre, a chay dang the dita be dre, dre de lo loni, go on in the butter tadija de, need hanging at the pinyago, ya cabby, look at you nade, yamisi goes ya dope big hello, ya dogo. Not a worry go, a belly mataya on sound have be maya di do metia put yaria on sound be that ava pia. Now the new day bepunaro at the north the baba want tari titi demo. Mimi the bo, Mimi sound to the bo to sound had a doubt the malu covari pia. Dali, a chill let you babi, mama you do see need it. They are a presentation counseling go dog. But the yoti moon name sign. So catch it by Lima. Can that the ma a thick can can ya lo be like me no? Zali, care of my mind. Jaya, Bobo, see our dog, Yaro, don't like by it. Yeah, yeah. Ma, better be do your presentation, Piba, Vibia, Mizushi, Ziado, Pia, you these are Chico, the dog, Chico, provide it. Bobo, see our dog, Jamma, the she. အတွေ့အမြင်တွေလို့တရားထိုင်လို့မရဘူးဆိုတာအဲ့ဒါမလောက်တက်လို့အမှန်ကွန်ရှစ်နက်ကိုလေအကွန်ရှစ်နက်တွေပဲဓမ္မယုံနဲ့မနှောတွာတာနဲ့ဖြစ်တာနားလားမှန်ပါဗျာအတွေ့အမြင်တွေလို့တရားထိုင်လို့မရဘူးဆိုတာအဲ့ဒါမလောက်တက်လို့ရှောက်ပြောနေတရားထိုင်တာဟုတ်သူနားကိုမလဲတာမှန်ပြောရဲ့ချက်လားရှင်းပါဗျာအတွေ့အမြင်တာတပီတော့မအတွေ့တပုံတပင်ကြီးတရားထိုင်လို့အလွန်ကောင်းတယ်ဗျာလို့အဲ့လိုလာမှန်တယ်
အပိုင်း6ကိုပြီးတော့ Recording in progress မင်္ဂလာပါပုံမုတ်ဖေရာဖေရာမင်္ဂလာပါမင်္ဂလာပါ OGM မိသားစုများခင်ဗျာကျေးဇူးပါဗျာ Day 9 BAB 2 and live Dhamma lecture on Upanishya Pachyo March 28, 2024 လက်တွေ့ပဋ္ဌာန်းနိဗ္ဗာန်နန်းသို့အချက်စင်မှ dialogue presentation အပိုင်း6 25 26 minutes to 30 19 minutes အထိတပည့်တော်ကိုတောင်းနှင့်မနန်းတို့မှဆွေးနွေးတင်ပြပါမည်ခင်ဗျာရတော်ပြောက်ကိုယူတည်စွာရှ िख ူကြောပါတယ်ခင်ဗျာဆိုတော့ဒီတပတ်တော့ပုံမဟောတဲ့ဘဝနဲ့တပတ်တစ်ထပ်သေးကြအောင်နေထိုင်သည့်အတတ်ပညာကိုသင်ပေးခဲ့တယ်နော်ဘယ်လိုနေထိုင်ရမယ်ဆိုတာရှင်းပြပါဦးဟုတ်ကဲ့ပါမနာပုံပုံကဘာပဲလုပ်နေနေလုံးတမရတွေကိုတတိထားပြီးတော့သိပေးနေရမယ်တဲ့ဘာပဲတွေးနေနေဘာပဲခံစားနေနေတွေးသမျှခံစားသမျှတွေကိုတတိထားပြီးတော့သိပေးနေရမယ်တဲ့ဒီလိုနေထိုင်ခြင်းကိုဘဝနဲ့ဓမ္မတစ်ထပ်သေးကြအောင်နေထိုင်သည့်အတတ်ပညာလို့ခေါ်ပါတယ်အဲ့ဒီလိုတတိထားပြီးနေထိုင်ဤကို
ธรรมตระนังกิสามีโลขอว่าเดธรรมตระตระนังกิสามีโลยินบาปิตะเลมานะโอเคธรรมตระนังกิสามีโลยินเปโลอจูริจาเรสุราพุมงอ่ะปาลีโลขอปะบะเดอปายตุอปตะมานีอธิกตะเมกะธิเกตติธาริติติธรรมโอเรอเนเดเบกะรอธรรมโกตระนังกิสามีโลไล่เดคาอเปลีบะมะจะอองสองทาปิเร อธิกตะเมฆาติติไม่ยาชิติเดเตียรุเตียเมตุยาอองส่งท้าปีเดเมียติเดเมผู้เตียริยาอองส่งอยู่ปีเดเสร็จเปียวบ่าวกูต้องอีโอเคบ่มานะธรรมตระนังกิสามีหลุโลโพธะบาตาผิดตัวดาบ่ฮู้บ่ครับเดอเปเลบ่ามาจะอองเยไม่ยาชิติเดเมผู้เตียริยาอองอยู่ส่งปีดาเยดีโลမျိုးเตียริโกเปเนี่ยวสนิทจะน้าแลแกผู้ตะแลหลุเมเสียบ่า This is important. This is the way that I am teaching. Otherwise, I would never teach anyone because I don't want to make any superfluous dhamma. I don't want to make dhamma superfluously. I just want to make dhamma wisely. Ema superfluously sure adepe ka ro dhamma ko alahata po po mya mya lut chin bu lo so lo ra ba de po po ga dhamma ko ati nyan pinya ne we we mya pe chin ma de de ko taung yi set pyo pya ba o okay ba dhamma tarana kisami lou ni da ha tritha ni thai na phit ba de aidi lo tritha ni thai nyin ko တရားထိုင်တယ်လို့ခေါ်ပါတယ်တရားထိုင်တာဟာဘာသာရေးအလုံးမဟုတ်ပါဘူးဓမ္မတရဏံကိစ္စမီလုံနေတာဖြစ်ပါတယ်လို့ဘုမုကဟောပါတယ်တရားထိုင်ခြင်းဟာကိုယ်မှာဖြစ်တဲ့စိတ်စေတသိက်ရုပ်တွေခံစားမှုတွေကိုလိုက်ပြီးတော့ပရိကချင်းဖြစ်ပါတယ်ဓမ္မတရဏံကိစ္စမီလုံတဲ့အတွက် emotion တွေကိုကန့်တွယ်လာနိုင်တယ်လောဘဒေါသမောဟတွေကိုဖယ်ရှားနိုင်တဲ့အပယ်လေးပါးမကြတာသိကြပါတယ် ဆက်ဆွေးနေပါဦးမလား Okay, go down. Diniyama, bada me tiyoka, tukma palare, muyaba damane, say say they yogne, tisautare, boarega ni, pido, saziamshi, tausiamshi, risiamshi, kokoyame, tinire, clearigu, maro juke dinna, so be to say te polare, a tweet kuku, monogan, lukovare, eri monogan ni huto, candia, mental action ha bega polaba, the go down. Okay, ba. Eddie Manoga and Dihu the Manda Ashenha, Namaru Basude, Yudan Dwega, Ola Bade. Pomo Ingeru Hodada, Yopia Meno. Where does it come from that Namarupa, mind and matter? That's Namarupa is life. The mind and matter is life. Life is you, not other, not out there. You yourself is life, then you yourself is the ma. Eddie do, Mimi Gurainha, Bawa, Mimi Gurainha, ဓမ္မ ဖြစ် ပါ တယ် တဲ့ ဘာသာ မဲ တွေ မှာ ရော မာ ကု လို့ စိတ် မ ဖြစ် ကြ ဘူး လား မနာ ဟုတ်ကဲ့ ကို တောင်း ရေ ဘာသာ မဲ တွေ မှာ လဲ မဟာ ကုသိုလ် စိတ် ဖြစ် ပါ တယ် တဲ့ ဘာ ကြောင့် လဲ ဆိုတာ ပုံပုံ ရှင်း ပြ တဲ့ အတိုင်း ပြော ပြ မယ် နော် အဲ့ဒီ ဓမ္မ တွေ မှာ ဘာ ပေါ် လာ တယ် ဆိုရင် ဘာသာ ကို မ ယုံ ထား ပေမဲ့ လို့ ကလေး တွေ ကို လှူမ တမ်းမ ပေး မ ကမ်းမ ပေး တင် ကျွေး တင် တယ် လို့ ပေါ် လာ တဲ့ စိတ် ကလေး ကို မနော ခံ လို့ ခေါ် တယ် တဲ့ အဲ့ဒီ မနော ခံ ဟာ ဘေဘာသာနဲ့ဆိုင်တယ်လဲဘေဘုရားယုံလာနဲ့ဆိုင်တယ်လဲဘာသာမဲ့တွေရောမဟာကုသိုလ်စိတ်ဆိုတာမဖြစ်ရတော့ဘူးလားဖြစ်ခွင့်မရှိတော့ဘူးလားလို့မေးเสียရှိလာတာပေါ့ဘာသာမဲ့တွေမှာမဟာကုသိုလ်စိတ်ဖြစ်နေဒီမဟာကုသိုလ်စိတ်ဟာဗုဒ္ဓဘာသာတက်တက်နဲ့ပဲသက်ဆိုင်နေသလားဆိုတာကိုဖုံးဖုံးကခရစ်တီကယ်လီဝေဖန်ပိုင်းခြားပြပါတယ်မဟာကုသိုလ်စိတ်အကြောင်းကိုဖုံးဖုံးကအင်္ဂလိပ
think critically. The Mahakusala Kama Mahakusala Citta, the great meritorious deeds, the great meritorious consciousness, not only connected with Buddha, Buddhism, but also connected with those belongs to mind and matter. Lu, Homoga English lu hoge bare mana. Ni gojo ni ne yo na naku go pan sain tha du dui ha bedu ne ma so chaisat ni de so da tin cha bare mana. Ai ro ku tong yi chamaru ye dialogue presentation counseling le wo pe ba o.
Okay, ba. Kaunseng go. Apeta ka pe. Mepo nei ban te lambo. Daman tala na ke sami go. Puzo cha ba zo lo pita ba de mana. Pita de kaunseng le. Laipa ba re ku taong yi. Siaro piya liyo ruye dialogue presentation. Chen si toa bi mo. Ni gong cho ba bi piya. Siaro piya wo. Siaro piya wo. Tu chi lu di ma de piya. Siaro piya. Siaro piya. Tashi jamba. Nalo se wan. E jamba si piya. ကျွန်မရေးစားလိုက်ကြပါစို့ဆရာတော်ဖျားအားယူတီကျွန်တော်ရှိခိုးကတော့ပါရင်ခင်ဗျာမင်္ဂလာပါဆရာတော်ဖျားမင်္ဂလာပါဦးကျမ်းမိသားသူများရှင်ဆရာတော်ဖျားတပည့်တော်တို့အောင်မှာဓမ္မညီမဒေါ်ကျင်သိန်းနဲ့ဒေါ်မီမီတို့အား ဒုစရငါတက်မှာတန်ဒီမီနေတီကိုဒိုင်လော့ပရက်ဇန်တေးရှင်းဖြင့်တင်ပြခွင့်ပြုပါခင်ဗျာစိတ်စီတဲ့ရုပ်တီတာဘဝမွေးရပါကံတာလင်ကိုယ်ဝန်ဥစ္စာကံမေတော်အမွေကိုလက်ခံရဟူသောခေါင်းစဉ်ဖြင့်တင်ပြခွင့်ပြုပါခင်ဗျာဆရာမကြီးလူတွေဟာကိုယ်ွယ်မှုမှာကိုနှစ်သက်ရပါတာကိုကိုယ်ွယ်ကြတယ်တချို့မှာတော့ဘေဘာသာကိုမှမကိုယ်ွယ်တဲ့ ဘာသာမဲ့ရေးဆိုတာလည်းရှိတယ်ဆရာမဟုတ်ပါတယ်မမဘာသာမဲ့ဆိုတော့သူယုံကြည်ရာသူကိုယ်ွယ်ချင်တာနဲ့ပဲဆိုင်ပါတယ်ဒါပေမဲ့ဘာသာမဲ့ကလည်းယုံနံဖြစ်တဲ့စိတ်စေတသိက်ယုတ်တွေနဲ့ပေါင်းဆက်ဖွဲ့စည်းထားတာပါမမကြီးဟုတ်ပါရဲ့ဆရာမအဲ့ဒီစိတ်စေတသိက်ယုတ်တွေကဓမ္မပါအဲ့ဒီဓမ္မကဘာသာယုံသည်ဖြစ်စေမယုံသည်ဖြစ်စေကိုယ်နဲ့တူရှိနေတာပါ ကိုယ်ဒီစိတ်စေတသိက်ယုတ်တွေနဲ့ဖွဲ့စည်းထားတယ်ဆိုတာယုံကြည်ရတာမဟုတ်ဘဲနဲ့ဒါတွေကတကယ်အစ်စ်ပါဆရာမကြီးဟုတ်ကဲ့ပါမမအဲ့ဒီဘာသာမဲ့ဟာဘာသာမဲ့ဖြစ်ပေမဲ့မရှိစင်းရဲတဲ့ကလေးစားရမယ်တောက်ရမယ်ဝေးရမယ်ဖြစ်နေတဲ့ကလေးတွေကိုမြင်တော့အော်သူတို့မှာစားစရာဝတ်စရာမရှိပါလားပေးအောင်မှပဲဆိုတဲ့စိတ်ကလေးပေါ်လာတဲ့အခါမှာတော့ သူတို့မှာကုသိုလ်စိတ်ဖြစ်သွားပါတယ်ကုသိုလ်စိတ်ဟာယုံနာနှစ်ခုပိုင်ဆိုင်ထားသူဘယ်သူနဲ့မဆိုချစ်ဆက်နေပါတယ်မမကြီးဟုတ်ပါတယ်ဆရာမကြီးဘာသာမဲ့ဟာပြီးမယ်ကမ်းမယ်ဆိုပြီးတော့ကုသိုလ်စိတ်ပေါ်လာတယ်ဖြစ်လာတဲ့ကုသိုလ်စိတ်ဟာသူများတိုက်တွန်းလို့ဖြစ်တာမျိုးပဲသူ့ဘာသာစေတနာပေါက်ပြီးလောက်တာဆိုရင်တော့အသင်္ကာရိကဖြစ်တယ်လीသူ့မှာညံမရှိညံမရှင်တတ်လို့ညာနာ
ha kudu ro lota da ve, eri kudu chao, nambo wa wipe biaga da gu toa bi chete li. Dilo so ro, purima purima kudala dama, pisimana, biaga da nandamana, upanithia pisi na pisio sore patang waja ha, bada mia neve, buddha bada mia neve, tasai nala, bada meneo, tasai madala mai. ဆိုင်မာရေဆရာမာရေဘာသာမဲရလေယုံနာစိတ်စစ်တဲ့ယုတ်တွေနဲ့ပေါင်းစပ်ဖွဲ့စည်းထားတာဓမ္မပါပဲဘာသာမဲမှာလေဓမ္မကမွေးရပါမှာမွေးပြီးမှသာနောက်ကံပက်ဂရောင်းနဲ့ကြီးပြင်းလာတဲ့ပတ်ဝန်းကျင်အခြေအနေကြောင့်ခရစ်စတန်ဘာသာဗုဒ္ဓဘာသာစသည်ဖြင့်ကွဲသွားတာပေါ့ဒါကြောင့်မလို့ဒီပထမဟာကုသိုလ်ပုရိမာကုသလာဓမ္မပြည့်စုံမှန်ပြည့်စုံမှန်ဗျာဒန္တမန္တဥပနိတပြည့်စုံပြည့်စု
dilo be na le tha ya ba me sia ma yi okay mama aku lo na le ma be adeipe shi twa de ma yi nalon khon pi yin yin tong ma de dama ne patet pi yin khon la ba de mama yi ho ba me sia ma yi yin khon ya me li yin ma khon mu so yin no a pe ba me ku lo ya yong na thang yong ma ba tacha ba ma do thu cha ma la do ba hu ji do Purima, Purima, Kudala, Dama, Bissimana, Bissimana. If Yagadanda, Dama Nandi, D. Dang,
ဖြစ်ရောဖြစ်စေမှာအလုံးပဲဖြစ်စေမှာပဲဒီပဋ္ဌာန်းကြီးကဘဝရှိသူအလုံးမှန်နေမှာဖြစ်နေတာပါဘာသာမဲ့ဒီမှာတောင်ဒီပဋ္ဌာန်းကဖြစ်စေဒီပဋ္ဌာန်းဖြစ်စေကဖြစ်ပါလေဘာသာရှိသူအတွက်ဆိုရင်တော့ပြောစရာမလိုတော့ပါဘူးကြာမှာဟုတ်ကဲ့မမဘာသာမဲ့မှာဒီပဋ္ဌာန်းဖြစ်စေပုရိမာပုရိမာကုတလာဓမ္မဖြစ်ခွင့်ရရင်ဟိုဘက်နောက်ဘဝမှာဝိပက်ဣဗျာကတာလို့ခေါ်တဲ့36ဘုံ
Dibeka Guduri Lulu, Upeka, Upe Yagra, Polara Bob Mai. Oh, by it, Yama. Guduga lem Lulu Miau. Eddie Lube, Aguduga lem Lulu Miau. Pablo Zoda, Luloga Gamaboni, Titara Gua, Gudu Aguduri, Neditarawa. Di Gudu Aguduri again, Nibiroma. We better not make Guduri Lobido, Niba Begu Trajaya Mandi. How gay, Mama? Oh, by it. Put up ya punad, oh don't lare caro, yana thump you lead to lare. Una bada megale, put up as I'm hoping me, yana thump you good day you be tolu yabare, two nene, say the day you soda, put up as I'm hotabe, tamabe, mam willa grega, tamab baladabe, da put up thin bidabe, luti like deca, yan bala be bom mai. ဟုတ်ပါပြီဆရာမအဲ့ဒီလိုစိတ်စစ်တဲ့ယောဂဓမ္မပါလို့သိတဲ့ညာဖြစ်လာတဲ့အခါမှာတော့ဘာသာတွေနဲ့မဆိုင်ဘူးငါစိတ်ငါစိတ်တသိငါယုတ်တရားဓမ္မစစ်တဲ့ပဲဒါဗုဒ္ဓသင်ပေးထားသင်ပေးတော်မူထားတာပဲဒီစိတ်စစ်တဲ့ယောဂီကိုပဲငါလို့ခေါ်နေကြတာဘဝလို့ခေါ်နေကြတာအဲ့ဒီစိတ်စစ်တဲ့ယောဂီကပဲစားစရာနေစရာဝတ်စရာမရှိတဲ့ကလေးတွေကိုပြမကမ်းမှာဆိုတဲ့မနောကံပေါ်လာတာပဲ
bolara bosia mai. Eri lo dire kamaro. Nyana tambio pshito abi bosia ma. Okay, ba mama yi. Dilo pshilara duha. Pepea taki ne sainale. Buddha bala nego. Sayela. Gogo gole. Nga buddha bala maho yingo. Dilo. Machet bula. Sada pin. Sila jia ba me. Momo mimye. Nini tete. Sina jia me suyin. Daha dama be. Eri dama tega. Kama bola ka. Eri kama goma. Oh, hope da be. Dita ma shi lu ka. Kama pilara. Dita ma mishi yin. Kama belu pima le lu. Tito abi bo. Nga lo te ka. Nga paina be lu. Tito abi ma yin. Hoba re siama. Eri do. Ingo dura ni te. Struga ni ba ma do. Dilo la re lu. Si aro ad dembe da re. Kama gomi kama dayaro, kama yoni kama bandu, kama breakdarano, kama gomi kama dayaro, ahangadi, kama gomi, kandalin guwel usachidi, kama dayaro, kambiado muiguda, kayu ai, kandalin guwel usachide, kambiade muiguda, kayu ai varecia mai. Ke, maru ya denalobrilina, chenchi mumuru, siaro piau, groja vazu, no? เสียรอพะเสียรอพะเจ้ามาเด็ดสีตาดิกะว่าอนัตโตตนาปุญญาญาติพะยาดาดุดาดุดาดุเกนอตตอเมวะคนไลทูนิบิครับพะอันดีจูเนอันดีนี้อป้ายชิกกูปูโซบะเมพะ Okay, sini mama ye, salai jama. Oh, mengelana ne kema siarop ya. Mengelana ne kema uji amida zuwe nyashi. Jadi doma, nye ye ne, ma doju tenuga, di nai uji am bebi tu e, lai tema lecha. Oh, upanite ya bisyo putaje 35 minit 20 second ma 40 minit 23 second ku dhamma apo mangkan swa yunyi na le tat do kamatakata samadhiṭṭhi ma di vipassana samadhiṭṭhi si bu pu do khaw sin phin swe nwe pu so ba mi phya nyin nyin yin taya ri ha taphi phi ne shain taim mwe la de no akhu day 9 dhamma lecture ta khu long ha sa ga ni song dai ang
เสียดมาเยใส่ไล่มันบ้านเนี่ยกะกะลงตาเนี่ยปุชะไปหมูมะหาที่หยอกไปเยหมูสิละบาเดห่อเดมาเยกูเยคณะเยญาเยตติปะทันเยฉิเสบีธรรมะโกธรรมะมันติบีอธิปติสวานะเมสวาปูโซกวยะณีจินหาลุพิยะอัตตาสิสิบาเยณีจินหาลุพิยะ อนันมาเวญญมัยอะคุไล่ฉะแล้วมาเย็นแท้ที่ซ้วยยีเสียได้ที่ฤทธิ์เอ้อก็တော့ธรรมันตระณังกิสสัมมิลุ่นไหนมาโหว่าเนี่ยธรรมตะแท้ๆจ่ะเลยสู่ราโอ้เปรอปีบิ้นลาดโลไอ้ธรรมันตระณังกิสสัมมิลุ่นขึ้นหาเตียะถ่ายน่ะแล้วဖြစ်ပါตะเรฐานิมกะเตหุมาเยปุริมาปุริมากุตละธรรมปิสิมานะปิสิมานะ อภิกขะนันธรรมนันอุปนิทระภิเสณภิเสยออยปทันภิเสณจีอ๋อชื่อตุมันเนี่ยเนี่ยที่ภิเสณเนี่ยมาปาเลยเลยไอ้ปทันภิเสณจังมั้ยที่แบบมากุตุฤโลโลโหแบบมาวิบัติอภิกขะฤဖြစ်ပြီး 30 ตะบงဆိုတာလဲပေါ်လာတာပဲတဲ့ตรวาไรกุตุอกุตุကိုမဖြစ်မနေပြုလုပ်ကြတဲ့အတွက် Kama set upon Polayara Pide Luciama, Seatamara, Hobio Tabadi. Eddie Kudu, Agudu de Gama, we badana make Kudu de Logi, Nibe and Beku, Treyama, Chitagune, Tia made it. Tiapulare, a dre, Yana the Mutuku, Dula, Chibi, Bada made the Ole, Tiana the Muku, then you be Pia Lunay Badre, my ye. You know, Commander Nangisami, so ye. เตยอรอโกกะยาภิปูโซเรโลตัมมาญะเวติเกราอะคุโซยิงธรรมะโซราโยงจิมุหุอ่อตามิมะโหเปโกเนอะตูมวยะบาตะบาเรชิณีเดสิทธิ์สิทธิ์ตะเตยยุคตวยาธรรมะรีโลเสียตะมะเยติญญะมุเนทินชาสวาติลาบาเรโกเนอะตูชิณีเดธรรมะโกตริทาฤยจิชุณีทันญิงโกโบวะเนธรรมะตะชะแท้จะอ๋อนินีโลขอบี ไอ้นี่นี่กูธรรมันตระณังกิสสามิโหลขอเลยมะมะอีโอเคป่ะญิญญิเอตะหลอမျိုးธรรมะกูตระณังกิสสามิဖြစ်အောင်နေရင်အပယ်လေးပါမကြအောင်ဆောင်ထားပေးနိုင်နေမရရှိသေးတဲ့တရားတို့တရားမြတ်များကိုလည်းယူဆောင်ပေးနိုင်တယ်လို့ဆိုထားတော့ဓမ္မန္တရဏံကိစ္စမိရဲ့အကျိုးကျေးဇူးမှာကိုပဲအာကိုတိုက်လာပါပြီနော်အနိတ္တရာရှိလာတဲ့တရားဓမ္မတွေရဲ့ဂုဏ်တွေကအလွန်အာကိုထိုက်လာပါလေ ဒါပြင်ဝိပဿနာရဲ့တိကျတဲ့အဓိပ္ပာယ်ကိုလည်းဆရာသမားကအရှင်းပြသားပေးတယ်မာကြီးဟုတ်တယ်ညီငယ်ရုံဏ္ဏဓမ္မသင်္ခါရအဲ့လိုအားဖြင့်အော်ဂျင်နယ်လို့ပေါ်လာတဲ့တရားတွေကိုအနိစ္စဒုက္ခအနတ္တလို့စီရန်ရှုမှတ်ခြင်းကိုဝိပဿနာလို့ခေါ်ပါတယ် ဤမရုကဝိပဿနာဆိုမျက်စိလေးမိတ်ဖျားစင်ရှေ့တိုင်းပြီးစိတ်တွေဟိုလွင့်ဒီလွင့်နဲ့လုံနေတာလောက်ကိုခေါ်ရမှတ်ခဲ့တာလीဒါတွေမကသေးပဲတရားကိုတမာတိကောင်းကောင်းနဲ့ရှုမှတ်ခဲ့ရင်မဖြစ်မနေထင်လာမဲ့နမိတ်သုံးမျိုးအကြောင်းကိုလည်းဟောပြထားသေးတာအဲ့လောက်တယ်မကသေးဘူးညီညီရဲ့တတိပဌံတော့နောက်ဆုံးဇန်ကမ်းမှာသင်ခဲ့တဲ့ဇန်နေရနေဝိပဿနာဘက်ကိုဘယ်လိုရှင်းလို့ရမလဲ ปฐมิสานะตောฏฐปัตติเมบะลุยะเดดุติยะสานะตောฏฐปัตติเมติบะลุยะเดสรแล้วพอပြောท่าได้ด้วยนาอยู่ยะราอလုံးโกวันตาจีนิปิวันตาปีติจินะหมู่ฤဖြစ်ရပါတယ်เสียรอเยติปันนิจะเตยธรรมฤကိုนาอยู่ตินจาลิจิจุซวากွင့်ยะเดยีมารุอุเจมณีหาบะลောက်กันก้องเนบะลောက်ลุဖြစ်ยะโจนัดเดสรารีကို ပြောရရင်စုံနိုင်မှာမဟုတ်လို့ညီမတို့ဆွေးနွေးရမယ်ကာမတက္ကတာတမာဒိဋ္ဌိအကြောင်းဆွေးနွေးကြရအောင်မယ်ဆွေးနွေးမှာပါညီမရေအမားတို့သိခဲ့ပြီးဖြစ်တဲ့စိတ်စေတသိက်ရုပ်စိတ်စေတသိက်ရုပ်တို့ဒီဓမ္မဖြစ်တယ်လို့ဗုဒ္ဓကသင်ပြထားခဲ့တာပါတခါအဲ့ဒီစိတ်စေတသိက်ရုပ်ကိုပဲဘဝလို့ခေါ်နေတာပါငါလို့ခေါ်နေတာပါအဲ့ဒီစိတ်စေတသိက်ရုပ်ဆိုတဲ့ဓမ္မတွေကနေ ซ้ายะเมต้องยะเมဖြစ်နေတယ်မိဘမဲ့ကလေးတွေကိုကူညီခြင်းနဲ့ခုကိုရမဲ့အဖိုးဘွားတွေကိုထောက်ပံ့ခြင်းနဲ့ဆိုတော့မနောကံပေါ်လာတာဆိုတော့
အဲ့ဒီစိတ်စေတသိက်ရုပ်ဆိုတဲ့ဓမ္မတွေကနေဓမ္မပေါ်လာတဲ့အတွက်ဉာဏ်တံမြုပ်ဖြစ်သွားပါတယ်မာကြီးဓမ္မပေါ်လာတာပါညီမလေးဉာဏ်တံမြုပ်ဖြစ်သွားတာပါအဲ့ဒီဓမ္မဆိုတာမရှိခဲ့ရင်ဓမ္မဆိုတာပဲဖြစ်လာပါမလဲမာတယ်မှာဓမ္မရှိလို့သာမနောဟံဆိုတာပေါ်လာတာလို့နားလည်ရမှာပါမာဒီဓမ္မဖြစ်တယ်လို့ဘာသာမဲ့တယောက်ဒီပင်ဓမ္မဖြစ်နေတယ်ဆိုတာကို I am the ma, the action done all by myself, based on is based on the ma lu ti twa da ne. အဲ့ဒီအချိန်မှာကာမတက္ကတာဖြစ်သွားပါပြီ။မနောကံဟာငါပါငါပိုင်းဥစ္စာပါလားလို့သိသွားမှာဖြစ်ပါတယ်။စိတ်စေတသိက်ရုပ်ဆိုတဲ့ဘဝတွေကဓမ္မတွေကကာမပေါ်လာခြင်းဖြစ်လို့ငါတွေးတဲ့မနောကံကိုငါယုံတာငါပြောတဲ့ဝစီကံကိုငါယုံတာငါလုပ်တဲ့ကာယကံကိုငါယုံတာဒီ ငါယုံနာသည်ဖြင့်တမာဒိဋ္ဌိဖြစ်ခြင်းအမှန်ကိုမြင်လာခြင်းဖြစ်ပါလေတဲ့။ငါလုတ်တဲ့ကံကငါရဲ့ဓမ္မတွေကဖြစ်တာမို့ငါလုတ်တဲ့ကံသာငါနဲ့ဆိုင်တယ်လို့ကာမတကောမိကာမဒါယာတော့ကာမယောနိကာမဗန္ဓုကာမပရိတရဏောရံကာမံကရိတာမိတတကလျာဏံဝါပပကံဝါတတဒါယာတော့ဝိသာမိတိအဘိညာပစ္စကိတဗံဆိုပြီးအင်္ဂုတ္တရအနိကေပြင်စကအနိဗ္ဗအဘိနာတုတ်တော်မှာ တေချာစွာဟောပြောထားပါတယ်ညီမကြီး။အဟံငါဒီကမ္မတကောမီကံတန်လေးကိုယ်ပိုင်ဥစ္စာရှိသည်ကမ္မဒါယံတော်ကံပေးအပ်သောအမွေကိုခံယူရ၏လို့အဓိပ္ပာယ်ရတဲ့အတွက်ကိုတွေးတာကိုယုံခိုင်းတာကိုပြောတာကိုယုံခိုင်းတာကိုလုပ်တာကိုယုံခိုင်းတာဟာဘာအမှားမှမရှိတော့ဘူးပေါ့။တေချာတာပေါ့ညီညီကြီး ကိုယ်လုတ်တဲ့ကံကိုနဲ့ပဲဆိုင်နေဆိုတာဘာသာတစ်ခုကိုယုံကြည်ခြင်းမယုံကြည်ခြင်းနဲ့မဆိုင်သလိုဗုဒ္ဓဘာသာလုတ်ချင်းမလုတ်ချင်းနဲ့လည်းမဆိုင်ပါဘူး။အတိညာနဲ့သာဆိုင်တာမို့ငါတွေးတာငါပြောတာငါလုတ်တာကိုငါယုံရမှာပါလားလို့အတိညာရသွားတာကိုပဲကာမတက္ကတာတမာဒိဋ္ဌိလို့ခေါ်ပါတယ်။ပုရိမာပုရိမာကုသလဓမ္မတွေမှာကာမတက္ကတာတမာဒိဋ္ဌိကုသိုလ်ရသွားခြင်းဖြစ်ပါတယ်။ ဒါကိုလေဖျားပွင့်မသာပြုလုပ်နိုင်မှာဖြစ်ပါတယ်။ပုရိမာပုရိမာကုသလဓမ္မပစ္စည်းမန္တန်ပစ္စည်းမန္တန်အဗျာကတန်နံဆိုတဲ့ပဋ္ဌာန်းကြီးကတော့ဖျားမပွင့်လဲရှိနေပါသည်တဲ့။ဘုရားဖျားသခင်ပွင့်တော်မူမှပဋ္ဌာန်းကျမ်းတော်ကြီးကိုစနစ်တကျသင်ပြပေးခဲ့ပြီးဆရာသမားဆိုတဲ့တန်ဃာတော်ကတဆင့်ဒီသင်ပြမှုတွေဓမ္မဆစ်ဆစ်တွေကိုဟိုကျင်တပည့်များအားထပ်မံသိစေခဲ့တာမို့အမားတို့ညီမတို့ရဲ
ဟုတ်တာရေကုန်ကျေးဇူးအထူးကြီးမှတလို့ဓမ္မစစ်စစ်ကိုသင်ပြခဲ့တော့ဆရာသမားတယောက်တော့တန်ခါကုန်ကျေးဇူးများပါလေအထူးကျေးဇူးကြီးမှာပါပါလေဟုတ်ပါရဲ့အမကြီးဒါကြောင့်ယရနာသုံးပါးလုံးဤကုန်ကျေးဇူးများကိုကုသတော်အားဖြင့်မှန်ကန်စွာယုံကြည်နားလည်တတ်တော့ကာမတက္ကတာဓမ္မဒိဋ္ဌိရယုံနဲ့ကျင့်နေကြပဲဝိပဿနာဓမ္မဒိဋ္ဌိဖြစ်အောင်စင့်ကြံကြိုးစားမှသာ လောဘဒေါသမောဟတွေကိုပယ်ရှားနိုင်မှာဖြစ်လို့အဲ့ဒီလောဘဒေါသမောဟဆိုသောကိလေသာတရားများကိုပယ်သတ်ပြီးဒိဋ္ဌိနဲ့ဝီစီကိစ္စအကင်းပြတ်တဲ့သောတာပတ္တိမေတ္တုရောက်အောင်ဆက်လက်ကြိုးစားကြပါစို့လို့တိုက်တွန်းရင်းတပည့်တော်တို့ရဲ့ဒံယလပရဇန်တေးရှင်းကိုအဆုံးသတ်ပါရဲ့ဖျားဆရာတော်များကို โลเตซวาชิโคกระโดดบาเลยพะยาเสียรอตัชชีจ้ํามาใส่เอี้ยงซวาเพียงตะนาปุญมาปุญมาสิพะยาตะนาตุตาตุเอ้นอกตะด้วยว่าแม่น้องซ้องด้วยมาพะยาอันดิสุเนี่ยมะม้าฉูรูก็อไปโกโหปูโซบาเมพะยาบังคงได้จังก็น้องซ้องหยอดละ တောင်းတော့မင်္ဂလာနာနဲ့ခင်ပါဗျာဆရာတော်ကိုယူသေးစွာရှိခိုးကြပါရယ်ဗျာဆိုရင်အစင်းနှင်းဖြစ်ပြီလားဟုတ်ကဲ့ဖြစ်ပါပြီရန်ဒီစုရေမင်္ဂလာပါ OGM မိသားစုမများရှင်ဒီနိုင်23ရက်3/2024အိုဂျီအမ်လိုက်တမလက်ချာအွန်ဥပနိတ္တိယပြည့်စုံမှာအပိုင်းကို 40 minutes 30 seconds မှာ 44 minutes 31 seconds ဒီ minutes စာကိုတပြည့်တော်မခင်စုနဲ့မချုပ်နိုင်လို့မှာ
dialogue presentation pin puso pin pyu ba phya tapi lo ywe tha de khong sin ngale ga dhamma de ga kamma me ya hlin ta ban phit par de phya kaung ma de ndi si ndi so ye gu de ba phong phong ga phya ma pwin ngin ga de ga patan ni ga si ye su de chang ko ndi so ga that bi shin pya pi ba au no Okay, Chuyi, Patanga, Piama bringing Rera, Shinida, Dodo, Piapuine, Kajama, Nasa Piaga, Eti Patangu, Senator Jat, then Birava, Dajang, Pumundo, Senator Jap, Dantala, Damu, Piago, no Giga, Jesu Gilava, Relu, Pumunga, Mia, Piorava, Patansura, Dama Belli, Yerna Dumba, Kubai Tegu, Dangane Yaka, then Jabe, Pumuya, Jesu Gale, Gilava, eh? Nasuraga say, see the day, you belly, say, see the day you got the mabebo. Eddie says it, they you go where Walu call it about. How about it? You see, that's so you. But what got the mabesure, Dinango Yala Rabono? Eddie say, see the day, you never see Tari, what you do to Marega, Camariva Polarabo. Eddie Camane, Madi, sing that really. တွေးရဘူးငါယုံရတယ်ငါတွေးရဘူးငါယုံတာဘာမှလို့လဲငါတွေးရဘူးငါယုံတာမှားစရာအကြောင်းဘာမှမရှိဘူးလို့တွေးတာဒီအမှန်ကုန်မြင်တာထဲရဘူးတမန်တိရှင်လို့ခေါ်ဖြစ်တာပါအန်ဒီဆိုရင်ဟုတ်ပါတယ်ချူကြီးဘုရားကြီးဖန်ဆင်းလို့ဖြစ်လာတာလို့မြင်ရင်မှားသွားပြီမိစ္ဆာဒိဋ္ဌိဖြစ်သွားပြီနောက်ထပ်ပြီးငါဗုဒ္ဓဘာသာတရားမှုလို့အမှန်ဆိုရင်လည်းမှားသွားပြီဗုဒ္ဓဘာသာတရားကအမှန်မဟုတ်ဘ
ောင်းထွက်ပြီးငါတို့ဘာသာငါတို့ဘာသာနဲ့လုံနေကြတယ်လို့ဖုံဖုံကပြောနေတာဟုတ်တယ်တော့ဒီစုဘာသာနဲ့တွေထဲမှာလေငါကုသိုလ်စိတ်ဖြစ်တာပါလေငါတွေးတာငါမြုံရင်ဘယ်သူယုံမှာလဲငါတွေးတာငါယုံရမှာဘို့ဆိုပြီးကမ္မတက္ကတာတမာဒိဋ္ဌိစဖြစ်လာတာပေါ့ကိုယ့်ရဲ့တွေးတဲ့မနောကံကိုယုံတာငါပါဇက်ကပြောတာငါမြုံရင်ဘယ်သူယုံမှာလဲအဲ့ဒီမှန်ကန်စွာယုံတတ်လာတယ်အဲ့တော့ကမ္မတက္ကတာတမာဒိဋ္ဌိဖြစ်တယ်လို့ဆိုပါတယ်အန်တီစုဟုတ်တယ်နီဒါကမြတ်စွာဘုရားပွင့်မှလှုပ်ထတာငါခန္ဓာကိုရှိလို့ငါလှုပ်တာငါယုံရမှာပေါ့ငါခန္ဓာငါလှုပ်တာငါမယုံရင်ဘယ်သူယုံမှလဲအဲ့ဒီလိုမှန်ကန်စွာယုံကြည်တတ်တဲ့မှန်ကန်စွာနားလည်တတ်တဲ့ကမ္မတက္ကတမာဒိဋ္ဌိရတယ်ဘုရားပွင့်မှရတယ်တဲ့ချူကြီးဒီလိုအသည့်နဲ့ကုသိုလ်တွေလုပ်တဲ့အခါကျတော့ဟိုဘက်မှာကမ္မတ္တကဖြစ်သွားပြီးတော့မှသုကတိဝိပက်သွားဖြစ်ပါတယ်နော်။ဒါကြောင့်ပုရိမာပုရိမာကုသလဓမ္မာပစ္စည်းမနံပစ္စည်းမနံအပြာကရဏံဓမ္မနံဝိပက်အပြာကရဏံဓမ္မနံဥပနိကယပစ္စေနာပစ္စယောအဲ့ဒီအထိကကမ္မတ္တကသမာဓိဋ္ဌိပဲရှိပါသေးတယ်။ဟုတ်တယ်နော်အန်ဒီစုဝိပဿနာသမာဓိဋ္ဌိလာမလောဘဒေါသမောဟကိုဖယ်ပြီးအထုမသာနောက်ဆုံးကိလေသာချုပ်ပြီးပထမမျက်နဲ့ဒိဋ္ဌိဝိသိကိစ္စကိုအမြင့်ပြတ်ပယ်တာဖြစ်ပါတယ်အန်တီစုဒိဋ္ဌိနဲ့ဝိသိကိစ္စကိုပထမမျက်နဲ့အမြင့်ပြတ်ပယ်ပြီးမှသောတာပတိမက်ကိုရတယ်လို့ဆိုပါတယ်အန်တီစုရေဟုတ်တယ်သောတာပတိမက်ပြီးတော့ဖို့နှစ်ချိန်ကြဘဝင်နှစ်ချိန်ကြပြီးတော့မှသောတာပတိမက်ကထလာပါတယ်သောတာပတိကထလာပါတယ်အဲ့ဒီလိုထလာတော့မရှိဘဲမမှတ်ဘဲနေရင်ပုထုဇဉ်တွေလိုပဲခံစားသမျှခံစားတယ်သူကင်းတဲ့ဒိဋ္ဌိနဲ့ဝုစည်းကိစ္စကြံတဲ့ဒုက္ခတွေတောကတွေကပြန်အတူတူပြန်ရှိလာတာပါပဲဟုတ်တယ်တော့ဒီစုဒါပေမဲ့သောတာပန်ကတော့မဲအားကောင်းသားပြီဖြစ်တဲ့အတွက်ချူအားလည်းတန်သားပြီဖြစ်တဲ့အတွက်ကြောင့်ဖြစ်ကျော်တွေကရှင်းမနေတော့ဘူးပေါ့နော်ဝိပဿနာသမားတွေကဝိပဿနာသမားတွေဖြစ်ရင်ဖြစ်ကျော်မရှိတော့ဘူးလို့ဆိုနိုင်တာပေါ့နော်ဟုတ်ပါတယ်ချူကြီးသောတာပန်ဆိုတော့ပြောစရာမရှိတော့ဘူးပေါ့အယူလဲစရာလည်းအကြောင်းမရှိဘူးအဲ့ဒါသောတာပတ္တိမဲ့ကျသွားတာပါအဲ့ဒီနေရာမှာကုသိုလ်လို့ပြောတဲ့နေရာမှာကဝိပက်ကရိယာအပြာကတဆိုပြီးနှစ်ပိုင်းရှိတယ်ဝိပက်အပြာကရနဲ့ကရိယာအပြာကတပေါ့ဝိပက်အပြာကရကကမ္မတက္ကရာတမာဒိဋ္ဌိသမားများဖြစ်ပြီးကရိယာအပြာကရကတော့ဝိပဿနာတမာဒိဋ္ဌိများအတွက်ဖြစ်တယ်လို့ပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဝိပဿနာတမာဒိဋ္ဌိတမားများကအထုံရင်သောတာပတ္တိမက်ကိုတောက်လျှောက်သွားနိုင်တယ်လို့ဆရာတော်ကရှင်းလင်းကြည်လင်းစွာနဲ့အသေးချာရှင်းပြထားတော့နားလည်လိမ့်မယ်လို့ထင်ပါတယ်နော်ဟုတ်ကဲ့ပါဘုရားဆရာတော်ဘုရားအချိန်ပြည့်သွားပြီမို့ဒီတော်တို့
dialogue presentation ကိုညနာခွင့်ပြုပါဖြင့်ပါဟုတ်ကဲ့ဆရာရှိကူတော့ဆရာတော်ကိုစိတ်နဲ့ပြောင်းကြမှာပါဆန္ဒတော်ပါစီဖေယဒါတူဒါတူဒါတူကောင်းစင်မှာကမ္မရေကဓမ္မပေါ်တယ်အဲ့ဒါတော့တော်တော်ကောင်းနေနားလည်မှုနားလားအမဖေယဓမ္မကဓမ္မရေကနေကမ္မပေါ်တာတော်တော်များများမသိဘူးအဲ့ဒါတော့နားလားဒီမှာဖေယဘုရားတပည့်ဟာဘုန်းကြီးနားလည်သလောက်ဗုဒ္ဓဘာသာဆိုတဲ့ဗုဒ္ဓဘာသာရဲ့ attitude ခေါ်တာပေါ့ attitude ဆိုတာစိတ်နဲ့စိတ်ထားပဲဗုဒ္ဓဘာသာရဲ့စိတ်နဲ့စိတ်ထားရှိတဲ့သူကကျေပြန့်ကျေပြန့်ပြီးတော့လွတ်လပ်ပေါ်ပါတဲ့သူဖြစ်ရမှာဘယ်သူနဲ့မှမညစ်ရအောင်သဘောထားကြည့်တဲ့သူပေါ့နားလားဒီမှာဖြစ်ကွာကအဲ့လိုပုံပဲနဲ့ဗုဒ္ဓဘာသာဆိုပြီးတော့ကိုဖျားနဲ့ကိုဘောင်းခတ်ကိုစင်တုနဲ့ကိုဘောင်းခတ်နေအဲ့တည်းမှတကငါတို့ကသစ်ကနတာစင်တုနဲ့နေတာငါတို့ကစင်ခံဖျားနဲ့ပိုးဆိုးတော့ဘောင်းကြီးပိုးပိုးခတ်လာဖျားကိုမတူအဲနဲ့စင်ခံဖျားလေးနဲ့ငါလည်းအဲ့လိုလေးလောက်ပေါင်းဆိုအဲလောက်ဒါလေးရလေလတ်လာပါသိပ်ရွှင်တာဘာညာကျုပ်ကြီးသူတို့အဲ့တော့အသိဉာဏ်ကိုသင်နေတဲ့ဗုဒ္ဓဘုရားရဲ့ဘုဗုဒ္ဓဘုရားရဲ့အဆုံးအမတွေကိုဘာလို့ပြတုံဆုံးမြစ်ပြောင်လို့ပြတာနားလားအင်းပါဗျာအဖုန်းကြီးလို့ပွဲတကယ်ဓမ္မစကြာတကယ်ဓမ္မစကြာဟောခဲ့တဲ့အခုဘုန်းကြီးဓမ္မယုံမှာလို့ကဓမ္မစကြာမုဒ္ဒရာခေါ်တယ်အဲ့ဒီဟာလေးကိုအိမ်မှာပိတ်ချပူဇော်တာအော်ဘုရားဟာဓမ္မစကြာဥစ္စာဟောခဲ့တာဒီလိုလေးဟောခဲ့တာပဲလို့လက်လေးကိုဒီလိုလေးရုပ်ပြီးတော့ This is dukkha satya နိုင်ငံခြားဆိုကွာအဲ့လိုပြောတာ This is dukkha satya don't you understand လက်လေးထောက်ထောက်ပြီးတော့နားလားဒီမှာဗျာဒါဒုက္ခသစ္စာခေါ်လဲကွာဣဒံဒုက္ခံဣဒံသမုဒယံဆိုဒီလိုဟောတော့တာဟုတ်အဲ့ဒါကိုကောင်းကောင်းနားလည်ရမှာအဲ့ကျွန်တော်ခုအဲ့ဒါတွေကိုသဘောမပေါက်တော့တရားဆိုတော့တော်တော်ပါရမီကောင်းတယ်လို့ကမှဒါဒီမှာရွေးထားတဲ့ဟာလေးကြိတ်တယ်အဲ့ဓမ္မတွေကနေကာမပေါ်လာတာအဲ့ဒါဘာသာနဲ့မဆိုင်ဘူးဘာမယုံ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 ဘာသာမဲ့မဲ့ဒီတိုင်းမဲ့နားလားဒီမှာပြန်နောက်ဆုံးပိတ်ကောင်းကောင်းပြောရင်တရားဆံမှာလည်းဒီတိုင်းဖြူလားပါတယ်ပြန်တရားဆံလည်းသူ့ဒီယုံနာဓမ္မကြီးပဲသူ့လည်းဒီခန္ဓာ၅ပါးပဲအဲ့ခန္ဓာ၅ပါးဓမ္မတွေကကာမပေါ်လာတာဒါပေမဲ့ပြဿနာတရားဆံကြတော့ယုံနာလည်းမသိဘူးခန္ဓာ၅ပါးလည်းမသိဘူးဒီထက်ကာမပေါ်လာလည်းသူမသိဘူးဖြစ်တော့ဖြစ်နေတာပဲဓမ္မကနော်ပြန်ပါဗျာအခုကျတော့ဒီဥစုကသိနေပြီဘာဖြစ်လို့မသိတော့ဘာဖြစ်လို့မသိအောင်ဆိုသူ့မှာကိုယ်က limit ဖြစ်တယ်အုံနောက်က 40% သူ့မှာမပါလာဘူးနားလားပြန်ပါဗျာအဲသိပ္ပံနီးကြပဲစစ်စစ်ဒီဥစုကဓမ္မနီးကြပဲစစ်စစ်ဘယ်လိုစစ်စစ်ဒါကြည်လင်ရှင်းတတ်ပြီးတော့အဲ့လိုနေရမှာအဲ့လိုနေကြဖို့လိုတာပေါ့နေပြီးသားထထပ်ပြီးတော့တခါကြည်လင်ရှင်းတတ်တယ်ရှင်းတော့ညနာတန်ပြုတ်ကိုတခါတည်းကြည်နေအောင်အဲ့ဒါတော့ short လုပ်တာနားလားတင်ပါတယ်အဲ့တော့ဘုန်းကြီးတို့ဒီဘုန်းကြီးပြောတဲ့နေလို့ရှိရင်ခရိယာနဲ့လည်းပြဿနာမရှိဘူးမော်ဇလင်နဲ့လည်းပြဿနာမရှိဘူးတင်ပါဗျာအဲ့လိုတွေရှိရဲ့အဲ့လိုတွေရဲ့အကြောင်းခုလိုလေးနားလေလေးပိုးကြည်လင်တဲ့ကြည်လင်အောင်လုပ်ထားကြကဲတော့ပြီးတော့ပြီ9နာရီကျော်နေဒီမှာဘုန်းကြီးဗျာအခမ်းအနားစီသာဓုသာဓုပါဗျာသာဓုပါဗျာဌာနစီစဉ်တစေရဆရာတော်ဖျားဤဓမ္မလက်ချာဆုံးတွင်ပို့တနေကြတော့မေတ္တာပို့ဆုတောင်းဖြင့်စီစဉ်ရွတ်သိမ်းခြင်းဖြစ်ပါれဖျား May this meditation lead to ဒီနေ့တိုင်းပထမဆုံးနိုင်မှာတရားသွေးသားများခဏကိုယ်လည်းစီစဉ်လက်ပတ်စေသောကြောင့်ဓမ္မဝေရခတိဓမ္မစာရိကတော့တရားစကားတော်နဲ့ညီတရားတော်ဤဆုံးရှုံးမှုခံရရှိနိုင်ကြပြီးတဲ့နေ့တည်းတွင်မှတွေ့ကြုံလာမယ်ခက်ခဲကြက်တဲ့မှန်များကိုလည်းကိုယ်သက်သာစွာကျော်လွှမ်းနိုင်ပါစေ။သိဉ္တိကြီးများပေါ်သလိုရွှေရိုးကြီးများကောင်းရာလို့စိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံကြပြီးလင်လိုရင်းဆန္ဒမှန်များအားလုံးပြည့်စုံကြပါစေ။ဆရာတော်ပြန်ပြီးတော့ပြန်ပါမယ်။ဌာနစီစဉ်17ရာဗုဒ္ဓသာသနာစီရင်တည်တူ3ချိန်ရုပ်စုကအခမ်းအနားပြီးဆုံးကြောင်းကြေညာခြင်းတို့ဖြစ်ပါれဗျာဗုဒ္ဓသာသနာအာ
်